အားလုံးကိုကြီးကျမ်းပါစေစိတ်ချမ်းသာခြင်းနဲ့ပြည့်စုံနေကြပါစေ။ဒီနေ့သာသနာတော်နေ့2568ခုနှစ်လို့ဟာကောသာတန်2086ခုနှစ်ဝါဇူလာသန်6ရက်ခရစ်နှစ်2024ခုနှစ်ဇူလိုင်လ17ရက်ကြာသာပတင်းနေ့မန္တလေးမြို့မဟာဝိသုဒ္ဓါရုံတိုက်တည်ရတနာဘုရားနဲ့ပူဇော်တင်ကြအပ်တော်ရှင်ငယ်လေးတို့တိဝဲဝိနည်းပူဇော်ချက်အပိုင်း19ကဲအပိုင်းမစခင်တို့တို့အမောဒတနာပြရှိပို့လိုက်ကြအောင်နော်။နာမောဒတာပြောတော့အပိုင်း78တုံး9သာသနာ့ဘွယ်ကြောင်းကပြားလေးအဲ့ဒါမို့လားသာသနာ့ဘွယ်ကြောင်း9ပါဟုတ်လားဒါဖျောက်ရတာနဲ့အင်္ဂုတ္တမရှိတယ်သူကသာသနာတော်ကွဲစေနိုင်တဲ့အကြောင်း9ချက်တပြားတရားမနာစာပေမသင်တိအောင်မမတ်ပฏิပတ်ပါဒီ9ပြားကိုစိတ်ထဲဆွဲဝင်သူတို့ကျင့်သည်မျက်ရှင်သာသနာ့ဘွယ်ကြောင်းဒီတဲ့ဘုန်းကြီးဖြစ်ဖြစ်တရားနာရမှာပြင်းပြီဆိုလိုတာတော့ဘာလို့ဖို့လဲသာသနာ့ကွဲဖို့ဘုန်းကြီးဆိုတာတရားတန်ကြရင်ဘာဖြစ်နေရမလဲစိတ်ဝင်စားတဲ့စိတ်ဝင်စားနေရမှာနော်တရားတရားရှိတယ်လို့မစိတ်ဝင်စားတာသိလားတရားတရားမရှိတဲ့လူတွေရာသံဖွင့်တာနားကြီးတာဘယ်လိုလဲဘာဖြစ်လို့လဲဆိုတာစိတ်မဝင်စားဘူးလေနော်စိတ်ဝင်စားနားကြီးတယ်အဲဆင်းရဲတော့တရားတရားမှုကြတရားသံကြားတာနဲ့ဘာဟောနေပါလိမ့်ဆိုသိကျင်တဲ့စိတ်ကလေးဖြစ်အောင်အလေးကျင်ပြအောင်ကြိုးစားဟုတ်လားမှန်အဲအဲဆင်းရဲတော့သာသနာတော်ထွန်ကားထွန်သာသနာပြုနေတဲ့ပုဂ္ဂိုလ်တွေလို့ပြောလို့ရတာပေါ့နော်အဲဒါမှမဟုတ်ခုနစကွန်မာတော့အရှင်ငွေနဲ့ဆိုတော့တိခါဘုတို့သာတဲ့အကျဲချက်ပြီးပြောဆိုနေခြင်းဒီလွန်လွန်းသည်နော်ဒီကစာဖြစ်တာလဲလွန်လွန်းသည်ရနောက်ကနေအရှင်ငွေနဲ့ဆက်တော့တိခါဘုများအခြားစရဖြစ်လိုက်တာနော်တိခါဘုများနှစ်သဘောတူအပြည့်ရောက်နိုင်တော့တိခါဘုများနော်အရှင်ငွေနဲ့အရှင်ငွေကြောင့်အပြည့်တင်တဲ့တိခါဘုလိုမျိုးတခြားသဘောတူအပြည့်ရောက်နေတဲ့တိခါဘုတွေပေါ့နော်မှန်တဘောတော့ကျွန်တော်များနားလည်အောင်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကွင်းနေဆိုလို့ရှိရင်ငွေကိုင်းတန်းမို့လားတန်းအဲ့တဲ့ဟုတ်တခုလည်းရှိတယ်မို့တခြားဆိုရင်မရှိဘူးလားရှိတာဗောညနေစာစားရင်လည်းတန်းပဲတချင်းဆိုရင်လည်းတန်းပဲကနေရင်လည်းတန်းတနခါလဲရင်လည်းတန်းပဲအဲအတူတူပဲနော်အကုန်လုံးအတူတူသွားတာနော်ရဟန်းတွေကိုဆဲရင်လည်းတန်းပဲနော်ရဟန်းတွေမဆဲရအောင်ဥစဉ်နေမဆဲရအောင်ကွင်းရနော်အကွင်းတန်းဘယ်ကောကောတဲ့ပြိပါတယ်မို့လားဘကူရဟန်းတော်အကောသတိဆဲရီပြိပါသတိချင်းချောက်ကြီးဆိုရဟန်းတွေကိုဆဲတော့ချင်းချောက်တော့အာကိုရင်အဲ့လိုတော်ရင်ထားပဲအဲ့ရွှေငွေနဲ့သဘောတူတူပဲလဲသိခါဘူးလေနော်အင်းရဟန်းတွေမှာအဲ့လိုပဲဒီရွှေငွေနဲ့သဘောတူတယ်အပြစ်တင်အောင်လာသိခါဘူးပေါ့30တောင်ရှိတယ်နော်နေတကိပါစိတ်ဆိုသိခါဘူး30ရှိရသိလားအတူတူပဲနော်သဘောတူတယ်သူကသဘောတူပြန်လာသိခါဘူးလေမရှိဘူးလားအဲ့ထအပြစ်ကြီးတဲ့တိခါဘုတ်တွေကမရှိဘူးလားရှိတာပေါ့ရှင်များတို့ဆိုရင်ကိုင်းစင်လိန်ရှိတယ်လေလိန်ကြရင်တန်ထအပြစ်ကြီးတာမို့လားနောက်ကိုင်းပါလာစီကကြာသွားရင်အဲ့ဒါနနာဘုတ်ပြစ်ကြီးဒါနဒါနနာလည်းပြီးတော့ကိုင်းပါလာစီကကြာရင်ငုတ်ကြော်ရတယ်နော်တင်ကားဝက်ပြီးလို့မရပါစီကကြာပြီးသားကိုင်းရရဟခံပြီးလို့လည်းမရကိုင်းပြန်ဝက်ပြီးလည်းမရကိုင်းမဖြစ်ဘူးသူကနားလည်တယ်အမျိုးရာတိတာနော်အဲ့တော့တင်ကားကိုလူလူမဝက်နဲ့ကြာတင်ကားကြီးဝက်ပြီးလူမဖြစ်ချင်တဲ့ဟာယူယူရူဘော်ရဟငါလူထတော်မကမထူဘာဖြစ်လဲလူလူဝက်လဲနောက်တစ်ချိန်ကိုသင်ကဝတ်ဆင်တဲ့အခါကျတော့အမြင့်ပြတ်နေမှာအဲ့ဒါမှ။အားတစ်ချိန်တက်ကြည့်လို့ဟလာဒေါ်လဘဝတ်ဆင်တော့သင်ကဝတ်စည်းစင်တော့ဆိုရင်ကိုင်ပြမဖြစ်တော့ဘူးအဲ့ဒါ။သင်ကဝင်သင်ကမနဲ့တူအောင်ဝဲသင်ကကိုလူလိုဝတ်ထားတော့လူဝင်းကြီးယူဝတ်ထားတော့သင်ကကောင်ကြပြလူလိုမျိုးကတာကိုကိုဟလာတာယာသဘောကြတာမျိုးကိုင်ပါလာစီကကြသွားတယ်အဲ့ဒါသိလား။ပါလာစီကဆိုတာသာသနာတော်ဆုံးရှုံးစေတာပြောတာလေ။ကိုင်အဲ့ဒါကိုင်ပြန်ဝတ်ခွင့်မရှိတော့ဘူး။ကြာခံပြေးခွင့်လဲမရှိတော့ဘောတော့အဲ့ဒါမှတ်တာမလောက်အောင်ဘူးเนาะမလောက်ရအောင်လားမသိလား ဒီနေ့ခက်ကဘုနေနဲ့ပတ်သက်ပြီးကြည့်ရတဲ့ဆုံးမတာနဲတဲ့အခါကျတော့အဲ့ဒါတွေကဟိုဘယ်လိုပြောမလဲအလေးမထားကြဘူးဖြစ်အပြစ်ကြီးတာတွေကအပြစ်မကြီးသလိုဖြစ်အလေးမထားရင်မကြီးတော့တာပဲเนาะအလေးထားနေတဲ့ပုဂ္ဂိုလ်ကဟာအပြစ်ကြီးတယ်တွေးရင်အလေးမထားတဲ့ပုဂ္ဂိုလ်ကတော့စိတ်ထဲတော့မရှိဘူးစိတ်ထဲတော့မရှိသိတော့မသိဘူးဟုတ်လားဒီတဲ့ပြည်တော်တိခါဘုရင်မရှိဘူးလားရှိပါ၏ပြန်ရှိပါ၏ရှိပါ၏သို့တော့အဲ့ဒီတိခါဘုရင်ကအပြစ်ကြီးတော်ပါရာဇိကတန်ဃာတိတိခါဘုရင်လည်းရှိတာပဲကိုရင်ဆိုင်နဲ့ပါလေလိန်တို့ကိုရင်ပါရာဇိကတို့ရှိနေတာပဲ
Nah biar orang unis saja lah, yang ada parasi kita mengalami dekah boleh sih deh. Nah di dekah boleh, nanti ke bahasa malah be. Nanti ke bahasa apa? Apa sih dia orang acah dekah boleh sih deh. Dekah dongsi orang sih dah mula. Tuh tuh mesti bahasa. Isu yang mana dekah boleh? Pula itu dekah boleh. Jangan pisah bahasa unis. Apa dia dia? Longjong itu yang dah mahal, dah mana dah mahal. Tiada dongsi itu ada dengan dongbom jago. Tiga sih. Apa pisah bahasa dia? Ngakoma dekah orang terlebih lombok dah sama jago lah. Ngari panjang tapi lewat dengar, ayam ngah koma apa udah kau, ada telal lusin, jangan ngari kau nong pot lah, kul lah, no, hello kan? Di sini mana wala, biasa je, lu kan ada biasa, kula tu dina, ni tu dina, ni nasi ada lah bawa dia, ayam guru ada bawa dia, biasa dah ada lah, mau buat kau nong biasa dia, no, kau nong biasa dia kau nong, betul sih, no biasa dia, no, ayam itu ah, ngah koma ada kau nong terlebih lom pot dia sura, betul, jangan dah lom, abis biasa dia sih deh. Tanya malu, dia tak kahwin dia, tu aje jira, no, tu dia tu sedar mahu. Jangan tak kahwin dia, berarti kerja, kerja bodoh tu berarti kerja, tu macam dia dah mula. Boleh, kau yang lain kerja bodoh, tu lain kerja kerja apa ni? Kau yang ni dah kuasa, kuasa sah, tu biar tu balik. No, yang ni dah ni ni, yang ni dah kuasa, lo wayang aja sih dua orang hubam lah. Mahu pun, no, macam ni mula. Pas ni lagi kerja, dia ni dah kuasa, dia ni dah bodoh, baru wayang mah apa lah yang mana? Bayar ni lagi kerja macam apa? Bayar macam mana? เงยจ้าเลยมั้งครับดิสนี่ยังเงยลูกค้าเนี่ยพ่อแม่เดี๋ยวเช้าเวรเลยสุดท้ายแบบนี้ดิสนี่ยังเงยลูกค้าเนี่ยอาจจะดับจีเวรเนี่ยเดี๋ยวจะดับจีก้าดับจีจะเอามันมาเลยครับดูเจนี่จีนี่ที่นักการบ้านอาจจะดับจีนี่เลยอะไรวายมาอะไรพ่อแม่มาเวรอุตส่าห์นำเยอะแล้วนะนำเยอะแล้วขาดจะได้ดิสนี่ยังพ่อแม่ห้ามไปด้วยจีไรอยู่อะไรดับจีก้าเสียดว่าไอ้จีอะไรสาวกันขนาดขนาดการยิ่งพันเนี่ยไอ้สาวกันดับจีก้าเสียดเนี่ยยังไอ้ดับจีนี่
ချက်ကနားတွေပါတယ်ပဲဆေးတွေပါတယ်ကုကုလာဒုဇနာအနေဒနာနေတွေနဲ့လောက်ပေါ်လေအဲ့လိုမျိုးတွေလောက်ပြီးတော့ရတဲ့နှစ်နာပါအတူတူပဲနော်အဲအဲ့ကြတော့ तू ကကြတော့ဟိုတို့ပြောလို့တခြားတိတ်ခါဘုရနဲ့မတူတာအဲ့ဒါပဲနော်ဒီကုလာဒုဇနာတိတ်ခါဘုနဲ့ရတဲ့ပစ္စည်းတွေတို့ဒီနေသကိရွှေငွေနဲ့ပတ်သက်ရတဲ့ပစ္စည်းတွေတို့ဟာအနာရုကစီကုဟနာလို့ခေါ်တယ်ဟဲ့ဟိုက်ခံဘယ်လိုပြောမလဲလူထင်ကြီးအောင်လိန်ညာပြီးဟိုက်ခံဆောင်တာနော်ဘယ်နာယဟန်နာမဟုတ်ပဲယဟန်တာဟုတ်လားအဲ့လိုဟန်လုပ်ပြီးတော့ရတဲ့ပစ္စည်းတွေတို့အဲ့သုံးမျိုးက तू ကတခြားတန်ခါတွေပါထိခိုက်စေတယ် तू ကနော်သူတွေမဟုတ်ဘူးနားတယ်လား तू အပြစ်သူခံရတာပေါ့တခြားပုဂ္ဂိုလ်တွေပါအပြစ်တွေဖြစ်သွားတယ်ပေါ့ဒါပေမဲ့အဲ့လိုမျိုးအားလစီပုဂ္ဂိုလ်တွေကိုမြင်လို့ရှိရင်သူတို့ကိုဓမ္မတန်ဘောကအမိတတန်ဘောကမလုပ်ရဓမ္မတန်ဘောကဆိုတာတရားလဲမဟုတ်ရအောင်စာလက်သင်မပေးရအောင်သူတို့စီရလဲတရားဟောစာသင်နေစရာမလုံးအမိတတန်ဘောကဆိုတာပစ္စည်းဥစ္စာသူတို့ကိုမပေးရသူတို့စီရလဲမယူရအောင်ဘာဖြစ်လို့ဆိုတော့အကုန်လုံးမတ်အဆက်ဖြစ်သွားမယ်အဲ့ဒါနော်မလေးစားတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းတွေကမတ်အဆက်တာပုံများတယ်နော်ထားပါတော့ကိုကနေပြီးတော့ပစ္စည်းအမိတတန်ဘောကဆိုတာကနော်ကိုကသူ့ကိုပေးတာအကိစ္စမရှိသေးဘူးသူကကိုယ့်ကိုပေးရင်ကြတော့ပြဿနာရှိနေတယ်အဲ့ဒါဟုတ်လားကိုပေးတော့ရင်ပြီသူပေးတာကိုကမယူဆုံးကောင်းမှာမလားမကောင်းဘူးเนาะအဲနောက်ပြတော့နောက်တစ်ခုရှိတာကိုကသူ့ကိုပေးတယ်ဆိုလို့ရှိရင်သူ့ကိုအားပေးရရှောက်တယ်เนาะတမျိုးကကိုကသူ့ပစ္စည်းကိုယူတယ်ဆိုရင်သူ့လုံးနဲ့တော့မကောင်းဘူးကိုကထောက်ခံရရှောက်တယ်ကိုကပေးရင်အားပေးကူညီရောက်ပြီးတော့ကိုကယူရင်ထောက်ခံအားပေးရရှောက်တယ်ကိုကသူ့ပေးတာဥစ္စာယူထားတဲ့ခါကျတော့သူ့ပစ္စည်းယူထားတဲ့ခါကျသူ့မကောင်းတာလို့လည်းပြောလို့ကောင်းတယ်လားကောင်းတော့အဲ့ဒါပဲနော်တချို့အဲ့လိုဒီတော့ဒီလိုပုံရယ်ယာရုရှိတဲ့ပုံကအာနာရှိတဲ့ပုံကိုတို့ကအဲ့ဒါလှူဒန်ပေးကြတာလားအမှန်တော့တရားတရားရှိလို့မဟုတ်ဘူးတို့ကိုမပြောနိုင်မဆိုနိုင်အောင်လို့ပဲဒါမှမဟုတ်တို့ရောဝိနည်းလေးစားတဲ့ပုံကိုဝိနည်းတို့ပုံကိုဆိုတာအဲ့လိုအဲ့လိုဒီတော့ဒီလိုပုံကိုတွေဆွဲငင်ခြင်းမှလွတ်တဲ့ပုံကိုဖြစ်ရမယ်ဟုတ်လားဘလို့မှဆွဲငင်စည်းရုံးလို့မရဘဲတည်ကြည်တဲ့ပုံကိုဖြစ်ရမယ်လို့ပြောတာနော်ဆိုတော့ငါကအဲ့လိုအဲ့လိုဒီတော့ဒီလိုပုံကိုနော်အမိတတန်ဘောကမရှိရဘူးပဲဓမ္မတန်ဘောကလည်းမရှိရဘူးတို့စာစားတာမျိုးတရားဟောတာမျိုးလည်းမလုပ်ရဘူးသူတို့စီရလဲစားတွေပါတင်းနေစရာအကြောင်းရောသူတို့စားတဲ့နေငါဆရာပဲဆိုပြီးအဲ့လိုဖြစ်သွားမှာပေါ့ပြောလို့ကောင်းသေးလားအမှုကအကြောင်းကိစ္စကြီးငယ်ဆိုပြောလို့ဆိုလို့တင့်တယ်သေးလားတပည့်ကဆရာကိုပြောနေရင်ဟန်ရပါမလားမရဘူးနော်သိလားအမိတတံဘောကတော့ပစ္စည်းအပေးယူပေါ့နော်အဲသူပေးသမျှကံတယ်လာပါကွာယူထားတာကတော့ပြောလို့မထတော့ဗဇက်ကငွေနဲ့ပိတ်သွားတယ်ဟုတ်လားဘာနဲ့ပိတ်သွားလဲအေးပြောမဲ့ဗဇက်ကငွေဆုတ်ထားတော့အတံထတ်တော့ဒီနေ့ခင်ဗျငွေဆုတ်ခံရတဲ့ပုံပေါ်ကြီးရှိနေတယ်ကွာဟုတ်လားเออငွေစုခံရတဲ့အခါဆိုတခါတော့ပြောရမယ့်စကားကပြောမထွက်လာဘူးမပြောရတဲ့တဲ့စကားတွေကပြောထွက်လာတယ်အဲကတော့လောကကြီးမှာကြာလာရင်ဒီလောကမှာရှင်များတို့တန်ခါလောကမှာတောစီလာတဲ့လောကအဲ့ဒီစီပုံကိုယ်တွေလောကမှာရှင်များတို့ဟလာသူတို့အကြောင်းကိုလေ့လာကြည့်လိုက်လို့ချင်းဒါမျိုးတွေမြင်နေပြည့်တယ်မှာမသိတော့လည်းကောင်းပါတယ်လေမလေ့လာအောင်လည်းဟလာဟိုကိုလို့တာကိုနောက်ပါမှာပြောတယ်မလားသူတို့လောက်တာသူတို့အကြောင်းသူတို့တော့ဘုရားရှင်သာသနာတော့အတွက်ရှေ့ရှုမယ်ဆိုရင်အဲ့လိုပုံကိုယ်တွေရှင်များတို့အာမပေးမိဘူးကိုယ်တိုင်းအဲ့လိုပုံကိုယ်တွေ
မဖြစ်ဖို့တော့လိုတယ်နော်ကိုယ်တိုင်ဖြစ်ရင်ကိုယ်တိုင်သာသနာတော်ဖြစ်စီတာပဲသူတို့အဘိရင်ကိုကသာသနာဖြစ်လို့တော့အဘိကူညီနေတာအင်းဘယ်လိုခဏတပြောတော့ကပိယအစအောင်လို့ပြောကပိယခေါ်တာမာဇတာလို့ပြောရင်ကပိယမဟုတ်ပါလားအကပိယဟုတ်လားအကြောင်းကူကြောင်းနေပြီးတော့သာသနာဖြတ်လုပ်နေတာသာသနာပြုတာမသာသနာဖြတ်တော့လူတွေကသိနားမလဲပါဘူးအသိလေးမနာကြဘူးအလေးမထားလို့လည်းပဲသူတို့ကမဆက်တဲ့ကိစ္စတွေကိုအသားရကြီးလေးပေါ့ပေါ့တန်တန်နေတယ်လို့ပြောနေကြတာနော်ဘာမှဆက်တယ်မရှိဘူးကွင်လေးညနေစာကြွလိုက်အပြစ်ဖြစ်သွားမှာပေါ့ကွင်သီလာပြတ်သွားဟောဒီလိုမတွေ့ဘူးဆိုတာမတွေ့မိဘူးဒီအပြစ်ကဘယ်လိုအပြစ်မျိုးလဲဆိုတာလည်းသူတို့စိတ်ထဲမှာအလေးမထားအောင်နော်မစင်စားအောင်သိလည်းမသိဘူးသိချင်းစိတ်လည်းရှိဖို့မရပါဘူးပြောလည်းစိတ်ထဲမှာတော့တရားပြောဟောကထွက်သွားဟုတ်လားကိုခေကခတ်တယ်ပြန်နော်အစမရအဲ့ဒါမှတ်တာတပြောလဲငါကစကားတအားပြောစကားတအားများတယ်ပြောမှာမဟုတ်လေနော်ဘယ်လိုပြောမလဲကိုကတော့ဘုသူတို့ဘုသူတို့ရပါစေတော့ကောင်းပါစေတော့စေတနာနဲ့ပြောတာပဲဒါမှမဟုတ်သူတို့ကအလင်းမထားတဲ့ခါကျကိုပြောတဲ့စကားကအကျိုးမရှိဘူးရဲ့ဟာလဲလားအကျိုးမရှိဘူးအဲ့စမရတို့လည်းပဲဟိုတိတ်ပြီးတော့ကိုစကားကိုအလင်းမထားလို့ရှိရင်သူမပြောနဲ့ဟာလဲလားတယောက်ပဲရှိနှစ်ယောက်ပဲရှိကိုစကားနားထောင်နေတာလေးထားလို့ဆိုရင်တော့ပြောပေါ့ကျိုးရှိတယ်နော်ဖះရှင်ရအဆုံးမသာသနာတော့အဲ့လိုပဲမျှဝေရတာမို့လားနော်ဒါသာသနာပြုတာပဲကိုသိတော့ဆိုသူလက်သိသွားတော့အလေးမထားတဲ့လူပြောလို့ရှိရင်လေတရားတော်ကိုလည်းမယုံမသိမလေးမစားလုပ်ပလိုက်တယ်သူတို့ကသိလားအဟာလေသူကအကစကားအကောင်ဖះရောတရားကိုပြောတာပဲသူတို့ကမယုံမသိလုပ်ပလိုက်တယ်အဲ့ကြတော့ဓမ္မအခါတော်ဘာဖြစ်တယ်နော်သူတို့လည်းငရဲကြီးတယ်ကိုလည်းပြောရတာအကျိုးမရှိဘူးဖြစ်သွားတယ်ဟုတ်လားမကောင်းသူတို့တသက်ငရဲပေးတယ်လို့ဖြစ်နေတယ်ဒီလိုကိစ္စတွေမကောင်းအေးပြောတဲ့နဲ့နေရာပြောကိုပြောမှာပဲဆိုတော့ပြောမှာပေါ့ဟိုဒီအကြောင်းတွေပဲတချို့ရတယ်တရားဝတ်တဲ့တချို့ဟောတဲ့ဥစ္စာတွေဟောရမှာမသိသေးတာနော်ထို့ရတာမှလည်းတရားတရားရှိတယ်မသိလို့သူတို့ကနော်မသိတော့အဲ့လိုလုပ်နေတာကထားရအဲ့ဒါဒီမှာဒီပြောဆင်းပြထားပါတယ်စာမျက်နှာ89ဥပမာတဲ့ရဟန္တာဘာငွေလူကထုံမွေးပြဝတ်ထားသောထိုင်ကုန်တစ်ခုဆိုပါစို့တဲ့အခြားရဟန္တာဘာကယူထိုင်ပြီးအဲ့ရန်ဒုက္ခအားဖြင့်တင်းတယ်နော်ဟုတ်လားရှင်ငန်းသာတိခါဘုတို့ကဲ့သို့ပဲအခြားတန်ခါများကိုပါအပြစ်ဖြစ်စင်တယ်တော့တိခါဘုတို့ကလည်းရှိပါသေးတယ်၎င်းတိခါဘုမှာကုလဒုသနာတိခါဘုဖြစ်ပါသည်ကုလဒုသနာတိခါဘုပါဠိတော်အစီအတိုင်းဘာသာမပြန်တော့ပဲသဘောတရားကိုသာပြောပါမည်တဲ့သဘောတရားအတိုင်းပြောပြမယ်တဲ့ဆရာတို့ကြည်ကုလဒုသနာတိခါဘုရဲ့လူရင်းအတိတ်ပဲတဲ့အမျိုးလေးပါးရဲ့တရားတရားကိုဖြတ်စည်းတတ်သောကြောင့်ကုလဒုသကယဟန်ဒီမိမိရာလူဒန်းစေရန်ခင်လာစေရန်ကလေးသူငယ်တို့နဲ့အတူကစားခြင်းကလေးလိုက်ပါလို့တယ်ကစားပေးကံစီအောင်ခြင်းမဟုတ်လေးပါလေပေးအမျိုးသမီးတွေကပေးရသဘောကြတယ်နော်ကလေးတွေလည်းပေးရသဘောကြတယ်မဟုတ်လေးပါလေပေးအမျိုးသမီးများကိုပန်းစားတယ်လက်ဆောင်ပေးခြင်းလက်ဆောင်ပေးတဲ့သဘောကြတာပဲခမလေးနော်ဒါမှားအိမ်မှန်ရင်တို့မသိဘူးပေးကောင်းမပေးကောင်းလဲနားမလဲဒါပြရတော့အမျိုးသားများကိုအရွယ်အလိုက်ကြားချဇေတောက်ချင်းခက်ဘောလုံးကံစသည်ပြုလို့ရင်းနှီးအောင်ပေါင်းခြင်းဒါကရင်းနှီးအောင်ပေါင်းပြီးလက်လာပါရှာတယ်နေပြောပြတာနော်။နောက်လက်တစ်ခုပြင်လက်တစ်ခုကိုရှာခြင်းဆိုလိုရင်းကမိမိရရှိတဲ့လက်လာပါကိုကိုဒီထက်ပိုပြီးလှူနိုင်တဲ့ပုံကိုရည်ရွယ်ပြီးတော့လက်ဆောင်ပေးတာ။ဆင်းရဲနားလည်ဘူးကြာ။ကိုတရားဝါတစ်ခုလှူတယ်ဆိုကြပါစို့။ဒီထက်မကလှူနိုင်တဲ့ပုံကိုကိုကပေးတာဟာလှူစေခြင်းတဲ့သဘောမလား။မင်းမပြအောင်လို့ပေးတာနော်။အဲ့ဒါလက်တစ်ခုနဲ့လက်တစ်ခုကိုပြန်ရှာတာဘုန်းကြီးစီပွားရေးပဲအတိုးပေးတဲ့သဘောပဲ။ဟုတ်လား။အာဘောစီမောစီကျော်လေးလက်ဖက်ချဘူးလေးအရင်နေ့လောက်ပြီးတော့အဲ့ဒါရမတွေစီရဒီထက်ပုံများလက်လာပါကိုမျောတာမို့လားအာတဘောအဲ့ဒါပဲနော်ဘုနာလေလားလက်တခုနဲ့လက်လာပါတခုဆက်လာဝိနလာပန်လဘတိလို့ခေါ်တယ်အဲ့ဒါလူလူကပေးရရပန်းမဲ့တိပင်စိုက်ခြင်းတဲ့အကြောင်းตายရစင်ရစိုက်ခြင်းကတော့အပြစ်မရှိအကြောင်းတန်ဃာတွေတဲ့ရွေးစိုက်ခြင်းကလည်းအပြစ်မရှိပါတဲ့နော်အကြောင်းတန်ဃာတွေတပြောတော့ဟိုတော့ကမုံညင်းပင်နေပါလေစိုက်တယ်ဟုတ်လားအကြောင်းတန်ဃာတွေဆိုရင်မပြည့်စုံလို့ချောင်းချောင်းလာပါဘယ်ရင်ဟောနဟောလောက်ချင်းအဟောဝယ်ပြုတ်လောက်ချင်းဘယ်ရင်ဟောနဟောအဟောဝယ်လူတွေအထင်ကြီးအောင်ဒီနေ့ခေတ်ဟဲ့လားဘာကိုရောညာကိုရောဆိုတာလေရှိတယ်မလားအေးဘုန်းကြီးကဆေးကူတယ်ဘာကိုရောဘုန်းကြီးကဘယ်ရင်ဟောတယ်ဘာကိုရောနဲ့ဒုက္ခဒုက္ခဒုက္ခအသာသနာကွဲစီတာအဓိကအဲ့ဒီအကြောင်းနေပဲသိလားဖခင်သာသနာတော်ကိုဖခင်အဆုံးမမဟုတ်တာတွေကိုရောထည့်ပလိုက်တယ်နော်လူတွေရလည်းပဲဘယ်လိုပြောမလဲဆိုတော့ရှင်သူတို့ကဈေးကွက်ဈေးပွားရေးလို့ပဲနော်အာဒီဖြောင်းမှန်ကန်နေတဲ့တန်ခါတွေကြတော့အာဒီဘုန်းကြီးတွေကိုယ်ဝယ်နေငါတို့ဘာရမှာလဲဟိုအလိညာဘုန်းကြီးတွေကြတော့သူတို့ကအာဒီဘုန်းကြီးကအခါပေးကောင်းတယ်ဘေရင်ဟောကောင်းတယ်ဟဲ့လားနှုံနှလုံးကဏ္ဍပေးကောင်းတယ်အကြအမြင်ရတယ်ဟုတ်တာမဟုတ်တာမသိဘူးလားသူစရယ်ဆရာဆောက်ဟောတာအေးအဲ့ဒါသူတို့ကအကျိုးအမြတ်ကိုကြည့်ပြီးတော့အာဒီဘုန်းကြီးကိုလူရင်ငါတို့ဘာပြန်ရမှာပဲဆိုတော့မျှော်လင့်ချက်နေတယ်အကျိုးအမြတ်ကိုကြည့်ပြီးလူပါနော်အရှုံးအမြတ်တွေ့ပြီးလူတာဈေးဝယ်တယ်လို့ဖြစ်တယ်ဟုတ်လား
ဲမဲ့သူတို့ဝယ်တဲ့နီးရတော့မှားနေတယ်နော်ဒီပြတော့လောကမှာလူတွေဈေးဝယ်ပစင်အိုးလေးတစ်လုံးဝယ်ရင်တောင်မှာပဲကောင်းလားမကောင်းလားဟိုနာခောက်ကြည့်ဒီနာတီးကြည့်အဲ့လိုမလားဒါမှမဟုတ်သူတို့ကအဲ့လိုခောက်တော့ခောက်ကြည့်တာပဲဒါမှမဟုတ်သူတို့ခောက်တာကအခောက်လွဲနေတယ်ဟုတ်လားမာတီလာဒေါန်ဒေါန်ကြီးတမာတိဒေါန်ဒေါန်ကြီးပညာဒေါန်ဒေါန်ကြီးအောင်တခါတယ်ဟုတ်လားအင်မတန်ကောင်းတဲ့အိုးကောင်းကိုရွေးရမယ်အင်မတန်ကောင်းတဲ့အတန်ကားတွေကိုရွေးပြီးကိုးဝယ်ရမယ်အစားကမကောင်းတဲ့ပုံစံတွေကိုသူတို့ကအကောင့်ထင်ပြီးရွေးနေတာနော်ကျောင်းမြတ်ဖြစ်နေတယ်မလားတီလာကလည်းအကွဲနေတယ်တမာတိကလည်းအကွဲအကွဲနေပါမနော်ကောင်းတာမရှိဘူးအကုန်လုံးအကွဲအယူအပေါက်အကျူအပဲ့ပလက်ချာဘာသာနာပြုနာမသာနာဖြတ်နေအဲ့လိုပုံစံတွေကိုသူကရွေးပြီးကိုယ်ကရတာဖြစ်နေအဲ့ဒါကျင်ညိုလို့လူတန်းတာမျိုးမဟုတ်တော့ဘဲနဲ့သူတို့ကဟာလာအဲ့လိုမျိုးတွေလက်လာပါစားကြတယ်ပေါ့နော်အေးစက်တရာတရားစရာဘာလုံးဆိုတော့ဒီလိုစရာတဲ့ဒါဟုတ်ပဲစရာတရားဖြတ်စည်းတယ်စရာတရားဖြတ်စည်းပြီးတော့ဓမ္မတွေကိုရင်းနှီးအောင်စည်းရုံးပြီးတော့ဟာလာလူတန်းအောင်လုပ်တယ်ဒါတရာလို့တရာတရားရှိတော့လူတာမဟုတ်တော့ဘူးနော်လူအချင်းလူမျိုးရေးရာပေးတဲ့ကမ်းတဲ့သဘောဖြစ်သွားဟာဒီကိုတော့ငါတို့ပေးဘူးတယ်ငါတို့ဘယ်လိုလက်ဆောင်ပေးဘူးတယ်ဘယ်လိုဆေးကုပေးဘူးတယ်ဘယ်လိုပေးတဲ့ဟောပေးဘူးတယ်အမေဒါတွေနော်အဲ့လိုမျိုးနော်ကုလဒုသနအနေဒနဇဟန်းကတဲ့သူ့မှာယခုလက်ရှိဘဝမှာလည်းပဲသူအဲ့လိုအပြစ်တွေလုပ်ရတဲ့ကြောင့်ကိုသာသနာတော်မှာဓာရကမတွေပဲလည်းမကောင်းဘူးတန်ဃာတွေတော့လည်းမကောင်းဘူးဓာရမတွေလည်းပဲတန်ဃာအစ်မအောင်ကိုကြီးညိုတတ်သေးလားကြီးညိုတယ်မကြီးညိုတတ်အောင်လည်းမဟုတ်ဘူးဘုရားရှင်ဘုရားဟောမဟုတ်တဲ့အမားအလွဲ့အလွဲ့အချော်တွေပေါ့ပါသူတို့ဘုရားအဆုံးမထင်ပြီးတော့ယုံကြည်သွားနိုင်တယ်နားတယ်လားတရားတဲ့မော်တာအလိန်ခံရတာနော်နားတယ်လားဘယ်ရင်ယုံနဲ့နှက်ယုံနဲ့ဘိုးတော်ယုံနဲ့ဝိဇ္ဇာယုံနဲ့ဘုန်းကြီးတွေလုံနေကြတာမလားအဲ့ဒါအယုံကြည်လွဲတာသိလားမိစ္ဆာဒီမောက်ခါအဲ့လိုဖြစ်သွားတယ်။တန်ဃာတွေမှာလည်းပဲအဲ့လိုရလက်လာပါတယ်ကြောင့်မလို့တန်ဃာတွေမှာလည်းအပြစ်ဖြစ်နိုင်တယ်။ဒီယဟန်ကိုယ်တိုင်လည်းပဲလောလောဆယ်သီလတွေပြတ်နေသလိုသင်လည်းပဲအပေလေးပါးကိုရောက်စေနိုင်တယ်။ဒါကြောင့်မလို့တန်ဃာကဘာလို့အောင်အဲ့ပုံပေါ်တွေကိုဆုံးမရမယ်နော်။နှင်ထုတ်ပြရမယ်ဆုံးမရိုးနေတော့လို့ဆုံးမလို့မရဘူး။နှင်ထုတ်ပြရမယ်။ပပဇနီယကံပြုတ်ရမယ်ဆိုဘုရားခွင့်ပြုတာလားရှိ။အဲ့ဒါတချို့ကဘုန်းကြီးရှင်ရှင်နှင်ထုတ်လို့ရလားရတာပေါ့ဒီလိုကိုယ်တော်ဘုရားနှင်ထုတ်ခိုင်းတယ်နော်။အဲကိုယ်တော်လည်းအဲ့ဒါအဲ့ဒီခါဘုရားဟိုကိုယ်တော်သိပါတယ်နော်။နှင်ထုတ်ခိုင်းတာအဲ့ဒါတော့ဒီတက္ကဝကုလဒုသနာရဲ့အကြောင်းလည်းနည်းနည်းပြောလို့ရတယ်။ကုလဒုသနာဆိုတာအမျိုးလေးဝါးရဲ့သရာတရားကိုပြက်စီးအောင်လှုပ်တာ။နော်။အဲ့ဒါစဉ်းစားရမှာလား။သရာတရားပြက်စီးအောင်လှုပ်တယ်ဆိုတော့ဒီလိုခင်လို့ပေးတာ ਧੀ ဟုတ်လားအလိန်ခံလို့အလွဲကိုယုံကြည်ပြီးတော့အထင်ကြီးပြီးတော့ပေးတာတရားသရာတရားမဟုတ်ဘူး။သရာတရားပြက်စီးခံထားပြီးတော့ပေးကမ်းခြင်းမျိုးလို့ပြောတယ်မဟုတ်လား။လောကမှာဒါနပြူတိုင်းပေးတာကနာဒါနပဲเนาะဒါနပြူတိုင်းကုသိုလ်မဟုတ်ဘူးနာ nothing လဲသွားလားဒါနပြူတိုင်းကုသိုလ်မဟုတ်ဘူးဆိုလိုရင်းကဒါနပြူတိုင်းကုသိုလ်မရဘူးညီမလေးဆင်းဆင်းလေးပြောလိုက်ပေးတိုင်းကုသိုလ်မရဘူးတွေ့နာလားမသိဘူးဒီသိခဘုရားနာမည်ကကုလဒုသနာကုလမျိုးလေးပါးရဲ့သရာတရားကိုဒုသနာဘာလို့တာတော့ဖြတ်စည်းတာအဲဒီလိုစာရင်းမှာဥပမာဘာလို့ပေးတယ်လို့ဆိုတော့လူတယောက်ကိုရှော့နဲ့ကောက်ပတ်လိုက်တယ်။ငါကတန့်ရှင်းနေတယ်လို့ရှော့နဲ့ပါလို့လိုက်တယ်။ကောက်ပတ်လိုက်တယ်။အဲ့လိုကောက်ပတ်လိုက်တဲ့အခါမှာနော်ရှော့ကအဲ့လူကိုညစ်ပစ်စေတတ်တဲ့အရာဟုတ်တယ်မလား။ကောက်ပတ်လိုက်ပြီဆိုရင်မူလကောက်လိုက်တဲ့ပုဂ္ဂိုလ်မှာညစ်ပတ်မသွားဘူးလား။ဟုတ်ပါ။အဘက်ခံရတဲ့ပုဂ္ဂိုလ်ကလည်းပဲရှောင်းနိုင်ရင်ရှောင်းမရှောင်းနိုင်ရင်ညစ်ပတ်မသွားဘူးလား။ညစ်ပါလား။ညစ်ပတ်သွားတယ်နော်ညစ်ပတ်သွားတယ်။ဒီအရင်ကခုကြည့်နော်အဲ့ဒီကိုရိုဒီကဓမ္မတွေကိုပေးကမ်းစည်းရုံးတာတို့ဆေးကုတာတို့ဘေးရင်ဟောတာတို့အဲ့ဒီတောင်းနာတော်ကလည်းလွဲချော်နေတာဖရာဆုံးမမဟုတ်တဲ့ဓာရီဟာရှင်ဘုံမစင်ပင်ဘုံလိုပဲမြစ်ပတ်နေတဲ့အရာတွေလေဝိဇ္ဇာစီဝါခေါ်တာပဲနော်မကောင်းသောနေ့လက်လာပါရှာတာမလားမြစ်ပတ်နေတဲ့အရာတွေပဲရှင်ဘုံနေမစင်ပင်ဘုံတွေကိုထိမိကိုင်းပြီးထိမိကိုင်းပြီးတဲ့ပုံကတည်းကအပြစ်ဖြစ်မသွားဘူးလားမြစ်ပတ်မသွားဘူးလားအဲ့လိုပဲအဲ့လိုနေတဲ့ရလက်လာပါတယ်လည်းတခြားတန်ခါတွေအကုန်လုံးပြစ်မဖြစ်ဘူးလားဖြစ်တယ်နော်အဲ့လိုမျိုးပေးဖို့ရန်ကြံရပြီးတော့တစ်ပင်ဆိုင်တာတို့လက်လာပါဆူဆောင်းတာတို့လုပ်နေတဲ့ကိုတော်တွေဒီမစင်ပင်ဘုတ်ကိုကိုင်းနေသလိုပဲအဲ့လိုပစ္စည်းတွေကမတန်ရှင်းတဲ့ပစ္စည်းတွေကိုသူတို့ဘာလုပ်နေလဲကိုင်းနေတယ်ပတ်တာကဓမ္မတွေကိုပေးတာနော်အဲ့နားနဲ့တက်ပြောနေတဲ့ဓမ္မတွေကဓာရီကမှားနေတယ်ဆိုပြီးရှောင်ရင်တော့သူတို့မညစ်ပတ်တော့နားမနေတဲ့ဓမ္မတွေကတော့အပတ်ခံရတဲ့အတွက်ကြောင့်သူတို့ဘာဖြစ်သွားလဲညစ်ပတ်သွားတယ်သူတို့လည်းမတန်ရှင်းတော့သူတို့ခန္ဓာကိုယ်ကြီးတန်ရှင်းနေတဲ့အမှုရာတွေပြက်စီးမသွားဘူးလားတန်ရှင်းရင်ဘာလုပ်မလဲစိတ်ချမ်းသာမယ်စိတ်ကြည်လင်မယ်ပြောမယ်မို့လားဟုတ်လား မ
matan sin na kha jaro sait ji lin dei la sait de nau ju twa de ma yuen twa de ba no yong ji mu de lwe ya twa de hla ai lo jaro la sa ma pi de u ma tait taw ja de no tait kaung de di u ma la hla da hout de le sin na lo lok ma de jaro ku tu sait sin na jaro pi de ma ma de bu lo pi de ma tai dei bo di tat da sa la sait de tait pya de ai sait de de ga lo jaro ku tu sait phit dai ba da no ba da ma phit phu lo pya la yin ku tu ma phit phu lo pya de da na ma atu du bae na de la ကိုယ်သမဖြစ်ဘူးလေပြလိုက်တာနဲ့ပါလိုက်လေအတူတူပဲဒါဟုတ်လားတရားစရတဲ့ဒီသောဘနာပါရဏစရတဲ့သောဘနာလို့ခေါ်တဲ့ကောင်းတဲ့အပြစ်ကင်းတဲ့ကုသိုလ်စိတ်ဖြစ်သမျှကရိယာစိတ်ဖြစ်သမျှသူကပါရတာဒီစရတဲ့ကသောဘနာတရဏစရတဲ့19ပါးရှိရနော်အများနဲ့ပါလာတဲ့စရတဲ့ကြီးတတားမဟုတ်ဘူးလေပြလိုက်ခြင်းအပြင်ကုသိုလ်စိတ်မဖြစ်ဘူးလို့ပြောလိုက်တာနဲ့အတူတူပဲဒါပေမဲ့တချို့ဆရာတော်ကြီးတွေကကုသိုလ်အစ်စ်မရဘူးအဲ့လိုပြောတယ်နော်ကိုယ်တော်အစ်မရဘူးဆိုတာဓမ္မတွေကအလွဲချော်ကြီးတွေယုံကြည်ကိုယ်ဝယ်လုပ်နေတဲ့လူတွေအများကြီးပဲရှိနေတာပေါ့နော်အမှန်စင်စစ်ညာနဲ့ရှင်ပြီးကိုယ်ဝယ်တဲ့ပုဂ္ဂိုလ်ကနည်းတယ်သိလားအမျိုးတော်လို့ကိုယ်ဝယ်တယ်ကိုယ်ပေးဘူးကမ်းဘူးလို့ကိုယ်ဝယ်တယ်နော်အထင်ကြီးလို့အလိန်ခံလို့ကိုယ်ဝယ်တယ်ဘေးရင်ဟောတာသဘောကျကြီးကိုလူရနာတက္ကမတယောက်လာပြောသေးတယ်ရွာတော့ကအာဥစဉ်အဲ့ကိုတော်ရတယ်ပါတယ်အခါပေးသိကောင်းတာပဲဆိုပဲအခါပေးတယ်ကျွန်တော်နားလည်လားအိမ်ဘယ်နေဆောက်ရမယ်ဟုတ်လားနော်နောက်ပြတော့စာဘယ်နေကြက်ရမယ်စီဝါရေးဘယ်နေစလောက်ရမယ်အဲ့လိုเนาะနေ့တွေရက်တဲ့အချိန်ခါပြေးရဘယ်နေလောက်လို့ဗောကိုလို့ရင်ကိုဖြစ်မှာမဟုတ်လားဘာလို့တယ်လဲကဒါအခါပြီးသိကောင်းတာတဲ့မယ်သူလောက်တဲ့သူပြောလို့ရလောက်တယ်စီဝါရေးတွေဖြစ်သွားတယ်ဘာမှမဆိုင်ကိုလို့လို့ကိုဖြစ်တယ်ဟာသူလောက်တယ်လည်းဘာမှမဆိုင်အဲ့ဒါအဲ့ဒါလေးဗောနော်အဲ့ဒါလေးအဲ့ဒါဝိဇရယာချေပြေးရတော့အခါပြေးရတော့เนาะဘုန်းကြီးအလင်ခံရတာပဲဒါလည်းเนาะအဲ့ဒါဘာလို့ခရရเนาะခါနာတာခေါင်းခဲတာယရိယာမှမချေဘူးလို့ခရရဟုတ်လားเออโอเคดูยะเรียชีกงปล่อยลงมาละคองแค่เด้ซื้อกันมาต่อบ่าหลอดเบเรลาเมยะเรียชีเตยอมเหรอฮล่ะเออเบเรลาเมยะเรียชีเตยอมเหมือนเออซื้อกันมาต่อเพิ่นเหรอฮล่ะล้วยเลยเนาะเนาะเออกางกางลงบ่ตีบ่ตีมาเอาเพิ่นเนาะเอาแต่เนี่ยล้วยช่ออืมเอ้อล่ะดิบ่เนาะอตุอย่างนี่ติล่ะอลิงคันอ่ะล่ะดิฮะตราเตียบ่าวตราเตียหมดเลยกูตัวบ่ฮู้ตรุหลุดาดานะไปดากันน่ะดิฮะเนาะဒါနာတော့ဒါနာပဲသို့တော့ကုသမဟုတ်ဒါဆရာတော်ကြီးတွေအဲ့လိုပုတ်လောက်တဲ့ပုဂ္ဂိုလ်တုံးနိုင်ငံမှာတော်တော်များများကြည့်လိုက်ပါဒါဓမ္မတွေကြည့်လိုက်တော့ယုံကြည်မှုတွေကဗုဒ္ဓဘာသာသာပြောတယ်သရဏသုံးပါးကိုကိုးကွယ်တယ်ဆိုတော့သူတို့ပါဇက်ဖျားကဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိတန်ခါသရဏံကိစ္ဆာမိသာပြောသူတို့ဘာကိုးကွယ်နေတာအများကြီးပဲနော်ချွတ်ချက်ခံတာပဲမဟုတ်လားအေးစာတော့မရောဘူးနော်ဘုရားရှင်တရားတော်တွေကတော့အမှန်တိုင်းပဲသို့တော့သူတို့ကကိုးကွယ်မှုတွေကမှားနေတယ်ဘာလို့လဲစာပေတွေကိုသေချာကြားရတာမကြည့်ဘူးနော်မကြည့်ဘူးမကြည့်တဲ့အပြင်ကိုတရားတွေကိုသိချာကြားရတာမနာဟုတ်လားဘာကိုပြောတယ်သိချာကြားရတာမနာမနာတဲ့ခါကျတော့ဘယ်လိုပြောမလဲအမှန်တိုင်းမသိကြဘူးဗောနော်နားထောင်နားထောင်ကောင်းလားဗျာဟာတရားသိကောင်းတာပဲသူကဆိုတော့ကြီးရလို့လည်းရအောင်ဟုတ်လားကြီးရင်ဘာဖြစ်တာလဲတရားကကောင်းသွားရောလေနော်တရားဆိုတာလက်တွေ့ဘယ်လိုလိုက်နာကျင့်သုံးမလဲဆိုတော့ဟလာကို့အတွက်ကြံတဲ့တရားမျိုးကကောင်းတာဗောနော်ကို့တည်းမကြံဘူးနားထောင်ကောင်းရင်ကြီးစရာပါတဲ့တရားကဘာကောင်းမှာလဲပါတရားပွဲသွားမယ်ဆိုမှအငိမ့်ခွေတခွေလောက်ဖွင့်ကြည့်လိုက်ဆိုမှအဲ့ဒါမပိုးကြီးရအောင်မမဟုတ်လဲကြီးစင်တာမြန်ကွာမလို့မလားတရားပွဲသွားခါညောင်းစီကွာအဲကြီးစင်လူရှင်ကိုဆရာတော်ဥပယလည်းငါတို့ပြောတယ်လို့ကြီးစင်လူရှင်တော်ငါရရအခုအဲ့လိုပဲဟုတ်ပဲဟုတ်လားကြီးစင်ဘာလုပ်ရမလဲလူရှင်တော်ငါဖုန်ကြီးပြင်ပြီးကြီးစရာလုပ်တယ်သာသနာတော်ဖြည့်စရာရောက်မနေဘူးလားဘုရားရှင်ရတရားတော်ကိုလည်းမယုံမသေးလို့အရောက်တယ်သိလားအဲဓမ္မအခါတော်ဘာဖြစ်တယ်လားဒီမကောင်းတကယ်ရတာနော်လူတွေကအလွဲချောင်တုံးနေကြတယ်ကထားရခဏပြန်ဆက်အောင်တရားရပြတ်သွားပြီသူကကုသိုလ်မရဘူးကုသိုလ်အတုလို့ဆရာတော်ကြီးကြီးပြောတာကဓမ္မတွေကိုသိသက်သာရအောင်ပြောတာအမှန်ကတော့ပြောတာအပြီးတမမှာကုသိုလ်အတုဆိုတာမရှိဘူးကုသိုလ်ရှိမယ်အကုသိုလ်ရှိမယ်ကရိယာပြာကတာရှိမယ်ဆိုဒါပဲသုံးမျိုးရှိတာကရိယာကပြောတော့ပုရုဇဉ်တွေမှာသိမဖြစ်ဘူးပုရုဇဉ်တွေမှာကပြောတော့ရှင်ပြောတဲ့နားမလဲဘူးနော်ပစ္စရတာဝဇ္ဇံနရတာဝဇ္ဇံဆိုတဲ့စိတ်အဲ့ဒါတွေပဲဖြစ်တယ်ကရိယာကနော်ကျန်တယ်သိမဖြစ်ဘူးပုရုဇဉ်မှာရှင်ပြောတဲ့နားလည်အောင်ပြောမယ်ကုသိုလ်နဲ့အကုသိုလ်နှစ်မျိုးပဲဖြစ်တယ်စိတ်ကဘာဖြစ်လဲကုသိုလ်နဲ့အကုသိုလ်ကျန်တာကဝိပဿနာနော်အကြောင်းဆိုလို့ချင်းကုသိုလ်နဲ့အကုသိုလ်နှစ်မျိုးပဲဖြစ်တာကရိယာကအဖြစ်နဲ့တယ်ဖရာရဟန္တာပဲဖြစ်တာများတာကရိယာကနော်အဲ့ကြတော့ကုသိုလ်မဖြစ်ဘူးလို့ပြောလိုက်ရမယ်ကုသိုလ်အစစ်မဟုတ်ဘူးလို့ပြောလိုက်ခြင်းအပြင်အဓိကဘာလို့ပြောချင်တာလဲဆိုရင်အကုသိုလ်ဖြစ်တယ်လို့ပြောလိုက်ထားတယ်နော်စဉ်းစားကြည့်တယ်မထူးဆန်းဘူးလားကြာလူတွေကတော့ကုသိုလ်ထင်ပြီးတော့လှုပ်နေတန်းနေတာပဲကုသိုလ်လားဟုတ်ဘာရလဲအကုသိုလ်ရတယ်တပည့်တော်စောစောပြောတာဥပမာကုသိုလ်ပေါ့နော်အကျိုးလိုလိုညောင်ရီလောင်းတာဘာပြိနေလဲညောင်ခိုင်းပြီးတဲ့ကိန်းဆိုင်နေတယ်ဟုတ်လားအဲဒီမှာစဉ်းစားနော်
ဘယ်နေဟောတဲ့ဘုန်းကြီးကိုဘယ်နေဟောလို့ကြီးညိုပြီးတော့လှူတာဒီကုသိုလ်လေးမြန်ရမလားလို့အကျိုးလိုလို့ဘာလို့ထားတော့ညောင်ရီလောင်းတာပဲဘာရသွားလဲအကုသိုလ်ရသွားတော့ညောင်ခိုင်းပြီးတဲ့ဂိမ်းမဆိုင်ဘူးလားအကုသိုလ်ဖြစ်ရင်မကောင်းချိုးပေးမလားကောင်းချိုးပေးမလားမကောင်းချိုးပေးမှာပဲနော်အဲ့ကြတော့အကျိုးလိုလို့ညောင်ရီလောင်းတာညောင်ခိုင်းပြီးတဲ့ဂိမ်းဆိုင်တယ်ဆိုတော့အဲ့ဒါပဲတို့ဘုရားပါသားလေနော်ဒါမှလည်းမင်းမမစင်းရဲရှာတာနီးရဘုန်းကြီးတဲ့အမျိုးဘုန်းကြီးရတာတပ်ဘုန်းကြီးနတ်ဘုန်းကြီးကုမနေစတဲ့ဘုန်းကြီးတွေပြောတဲ့စကားကိုယုံတယ်။အေးဥပဒကဂုံကြီးတွေမှာအဲ့ဒါလေးပါတယ်။ဥပဒကဂုံကြီးတွေမှာအဲ့ဒါပါတယ်။ဥပဒကဓမ္မဆိုတာကဓမ္မဒိဋ္ဌံကြ။ပုဂ္ဂလဒိဋ္ဌံမကြည့်ရအောင်နော်။ကိုကိုကိုရနဲ့ဘုန်းကြီးတောင်မှာပဲတရားနဲ့အညီဆိုရင်ကြီးညိုလိုက်ကိုဝယ်လိုက်။ဘယ်တန်ငါပြေကိုဘုန်းကြီးနဲ့ကိုဝယ်။ကိုကိုတတလုံးမကလို့ဗလာလားဘိုးဘွားအစင်းသက်ကိုဝယ်လိုက်ကြောင်းဖြစ်ပါစေဘုန်းကြီးဖြစ်ပါစေ။တရားနည်းလမ်းမကြောက်ဘူးဒီကြောင်းကကိုရတော်ကဘေဒင်ဟောနေတယ်မြို့သမီးတွေရှုပ်ရှက်ခတ်နေတာကုဒတုဒနာအနေနဲ့လုံးနေတယ်မကိုဝယ်တဲ့အဲဆောင်ဟုတ်လားကိုယ်ဝင်နေစရာမလိုဘူးအေးကိုယ်ကွယ်ရင်ကိုယ်လည်းပဲကုသိုလ်မရဘူးအကုသိုလ်ဖြစ်နေမှာပြည့်တော်ရနာတော့ကိုဖြတ်စီရတယ်ရှောက်တယ်နော်နားလည်လားအေးအဲ့ဒါဒီနေ့ခက်ကတပြည့်တော်ကြည့်နေတယ်ဓမ္မတွေလောက်တာဩအကျိုးလိုလိုညောင်ရီလောင်းတာဘာဖြစ်နေကြတယ်ညောင်ခိုင်းပြီနေတယ်လို့ဟုတ်လားသူတို့လောင်းတဲ့သူလောင်းတဲ့ညောင်မင်းပြန်ပြည့်ရမလားအဲ့ဒါပဲသူလုံနေတယ်သူလှူနေတဲ့ပုံကဘာပဲသူ့ကိုအကုသိုလ်တွေပြန်ဖြစ်စေနေတာနော်ဒီနေ့ခက်ညနေစာစားရကတော့ညနေစာလာလူတယ်ကုလားလူစနာနေစနာနေနဲ့ပေကန်စီယုံထားတဲ့ပုံကိုတွေကိုပေးစာကန်းစာတွေပြန်ပြီးတော့ပြန်လှူနေတယ်เออน่ะအကျိုးလိုလိုညောင်ရင်လောင်းတာညောင်ခိုင်းပြတဲ့ကိစ္စညာပဲသိလားညီမတို့လည်းအဲ့ဒါကိုနဲ့နီးစရာဓမ္မတွေကိုတကယ်ကိုယ်တန်ရောစင်ရှိတယ်သူတို့ကတကယ်မြတ်တာရှိတယ်ဆိုရင်တန်ခါကိုတကယ်ကြီးညိုတတ်အောင်ညီမတို့လုပ်ရမှာသိလားနားရတယ်ကိုယ်ဝိုင်းမနားရတယ်အဲ့လိုသင်ပေးရမှာနော်မဟုတ်တာတွေအဲ့ဒါညီမတို့အဲ့ဒါရှောက်ပြလူခံမနေနဲ့နော်ကိုစားရရင်တောက်ရရင်ပဲမကြည့်နဲ့ဓမ္မတွေပဲကိုလည်းကြည့်ရတယ်သူတို့မှကုသိုလ်ရအောင်လို့ဆိုကုသိုလ်ဖြစ်မလားဆိုပြီးပြင်မမရှာပြီးတော့လုပ်ရရှာတာကုသိုလ်မဖြစ်ရင်စိတ်မကောင်းစရာပဲတကယ်ကတော့ဟုတ်လားအရှင်မြတ်တို့ကတော့တန်ခါတည်းကကိုယ့်အပြစ်ကိုမကြောက်လို့အပြစ်စီမံတိလေးရတယ်တချို့မသိပါဘူးလေဝင်ကြီးအလေးမထားဘူးလေးမလားတော့မလေးတာတော့မသိဘူးပေါ့နော်တချို့ကတော့တိရတဲ့နဲ့လောက်တာတချို့ကလည်းမသိလို့လောက်တာဘယ်လိုမှလောက်တာဖြစ်ကြတာဖြစ်ပဲနော်အေးဘုန်းကြီးဘုရားဆိုတာဘာနဲ့တူလို့ဆိုရင်တခါတည်းဟိုးထမ်းပဲမြင်မှနေရတယ်လို့လို့ပြောတော့ဟိုတိုက်ထဲမှာအဲသူ့နာဝတိဆရာတော်ဩတာပြောတာဆရာတော်ဘာပြောတော့လဲဆိုတော့ကိုတော်တို့လက်ထားပြန်တယ်လို့မလုပ်နဲ့လက်ထားမလို့လောက်တယ်လဒါလင်ဒါဆိုတဲ့အကောင်ကအမြင်ကြီးပြန်တာသူကအတောင်အဟုန်ကောင်းတယ်တန်တယ်သူ့တောင်နေရတော့အမြင်ပြန်တယ်ဒါရသူစားတာဘာစားလဲအော်အမြင်ဟမ်ဖေလားဘယ်သူမှမစားတဲ့အစားစားတယ်မှာအနေဆုံးအယုတ်ဆုံးအညံ့ဆုံးအပုတ်အဆက်အပုတ်အသိုးစားတာမဟုတ်လားလဒါပြင်တော့ဘယ်လိုပြန်လဲအမြင်ဆုံးမှပြန်တယ်လူတွေမော်ပြီးကြည့်တော့မပြန်အောင်တကယ်ပြန်အဲ့လိုဘာလို့ဒီစားတော့တခုရှိတယ်လဒါပြန်တဲ့ကိစ္စနဲ့ပတ်သက်ပြီဖရားတော်နဲ့တာဘာနဲ့ရောက်ตาบานเนี่ยตุตาละดาเมียตาก็ละอ้าก้องเนี่ยตัวตางาจีนเนี่ยเผาไปซะนะบ่อ้าเมียเปลี่ยนจี้เมียซ้อนซ้าตีอ่ะอ๋อสรุปฮะเองก็เปลี่ยนจี้เมียวะเนาะบลาอเมียเปลี่ยนได้แล้วตู่อ่ะเปียงาตาอโจไม่ရှိได้ลูกก็บ่าลุกลุกขึ้นน่ะแหละบ่าลุกมาเนาะเมียเอาเปลี่ยนจี้ขึ้นบ่าลุกมาโหมูโจซ้อนซ้าตีขึ้นโตต้าเมียต้าเมียတော့ตู่อ่ะเปียงาตาเมียต้าเมียยังตัวဒါပဲမှာအဖေပြောလိုက်မယ်မင်းပြန်ကြည့်လိုက်ကွာမင်းလွတ်လိုက်မင်းစိတ်ထဲကြည့်လိုက်ပြန်လိုက်အဖေတို့နေထိုင်ရဟောဒီကဘာမီးကိုသကောဝိုင်းလောက်မင်းမြင်ရရင်ပြန်လာခဲ့ဘယ်လောက်မြင်ရင်ပြန်လာခဲ့ရမလဲသကောဝိုင်းလောက်လေးမြင်နေရရင်ပြန်လာခဲ့အဲ့ဒါဆင်းရဲလို့နားလည်တာနော်လူငယ်လူရွယ်ကွာဆရာသမားတွေထိန်းသိမ်းတာကိုမကြိုက်လို့မကျင်တဲ့လှုပ်ချင်ရလှုပ်အေးဆရာသမားတွေတော့ပြောမညာပြောမှာမဟုတ်ဘူးလှုပ်တော့လှုပ်ကွာသို့တော့လမ်းပြောက်လောက်အောင်ဒီလောက်ရင်တော့အရှင်မြတ်တို့ဒုက္ခရောက်ပြီဆိုလင်းကအရှင်မြတ်တို့အောင်မြင်မှုအရှင်မြတ်တို့ဘဝရည်တည်မှုလမ်းကြောင်းဆိုတာရှိတယ်လူတယောက်မှာဘုန်းကြီးဆိုင်တဲ့ဘုန်းကြီးပညာရေးလမ်းကြောင်းနေတိုင်းစားရှိသွားပြီးကိုယ့်ဘဝရည်တည်နိုင်ဖို့အတွက်လမ်းကြောင်းလေးတွေတိုးတက်ရတိုးတက်ကြောင်းလမ်းကြောင်းလေးတွေရှိတယ်မလားလမ်းပြောက်လောက်အောင်အရှင်မြတ်တို့ပြောရင်လမ်းပြောက်လောက်အောင်ပြည့်စည်ရင်တော့တွားပြီဘယ်နာဘူးလဲဘဝမှာလူလုံးသူလုံးဖြစ်မလာတော့ဘာမှမကောင်းအကောင်းမကြံအောင်ဖြစ်သွားမယ်နော်ရှင်ဖြစ်ပြီးမဲ့ရှင်ပြရဟန်းပြဖြစ်ပြီးလူဖြစ်ပြီးမဲ့လူဆိုးလူမိုက်ပဲဖြစ်မှာအောင်မြင်မှုလမ်းတွေအကုန်လုံးလွဲချော်ပြီးလို့သွားမှာသိလားအဲ့ဒါသူ့ဖေရအဲ့သဘောပြောတာကနော်လူငယ်လူရစမ်းသက်စင်တာအစမ်းသက်ရတယ်ပြန်သို့သော်ဒီကဘာမြေကြီးကိုလုံးဝမမြင်ရလောက်အောင်ပြန်လိုက်ရင်ကဘာမြေကြီးကိုဘယ်လိုပြန်လာမလဲသူသိသေးလားလမ်းပြောက်မသွားဘူးလားအေးဟိုပြန်ဒီပြန်နဲ့ပြန်ရင်ဒီဟာကစက်ရုံမဟုတ်ဘူးလေအသက်နဲ့အကောင်ကလားလက်ထားကလည်းဘလောက်ပြန်နေတယ်ပဲပြောပြောကြာရင်တောင်ချောင်းမသိမှာပဲဒီကောင်ဟုတ်လားထောက်ရတရားများအတော်ကြောင့်မသိပါမလားအဲ့ဒါကိုမြင်လို့ပြောတာနော်ရှင်များတို့အဲ့ဒါမှတ်တာနော်ပြီးတော့ဟိုတော့တပည့်တွေကဆုံးမပြီးတော့ဒီဇက်တော်လေးနဲ့ရှင်ပြီးတော့အရှင်များတို့ဒီလိုနာနေတဲ့အခါ
စီကံနေရာတင်းကျက်လိုက်တာဘာညာဆိုပြီးကျွန်တော်တို့မနေနိုင်ဘူးဆိုလို့ရှိရင်အတင်းဆွဲမထားဘူးကလေးမလို့ပြောထိုင်တာကြီးတဲ့လူကတော့တင်းဆွဲမထားဘူးသွားကျင်သွားဒါပေမဲ့ကျွန်တော်တို့အပြင်ရောက်သွားတဲ့အခါမှာတိတ်ပျော်ကျင်ရတယ်ဆိုပျော်တော့ပျော်သို့တော့လမ်းပြောက်အောင်ဒီမပျော်နဲ့ဘဝမှာပြန်ပြီးတော့ပြင်လို့မရအောင်နစ်နာသွားတဲ့အရာတွေကဟုတ်လားနားလည်လားကျွန်တော်အဲ့လဒါကအဲ့လင်းနာကဖယားအောင်ဆုံးမတဲ့စကားကိုနားမထောင်ဘူးသူကပြန်လာသူ့အစိမ်းတော့ဟောဟာပြန်ချသွားသူကခုခေတ်လင်းမြန်နဲ့ပြင်အောင်ပြင်နေတယ်နော်လင်းမြန်နဲ့ကဘာနာပတ်ပြန်နေတာမလားအင်းပြန်ချသွားသူကဟိုပြန်လို့သူနောက်ပြန်ကြည့်တာကဘာစကောဝိုင်းတော့ပဲကျွန်တော်တည်တည်လေးဝိုင်းဝိုင်းလေးပဲကျွန်တော်ကဘာအလုံးမမြင်ရတော့ဘူးငါအဖေပြောတီချင်းဆိုပြန်လာခဲ့ပြောတာပဲလူများလည်းခတ်တာကြတော့မလုံနဲ့ပြန်ပြီးပို့လို့ရှင်လူငယ်တွေပို့ဆိုးတယ်နော်ကြည့်တဲ့လူအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်မိဘတွေဆရာသမားတွေကဒီလိုလုပ်ရင်ဒီလိုဒုက္ခဖြစ်နိုင်တယ်ဆိုတာသိလို့ပြောတာသူတို့ကလည်းကြုံဘူးမြင်ဘူးတွေ့ဘူးလို့ကြားဘူးလို့မတွေ့ဘူးမကြုံဘူးတော့မကြားဘူးလို့ပြောတာပေါ့နော်အဲသူတို့ကဘာမှမသိဘူးသူတို့စိတ်ထဲဆရာသူတို့လုပ်တာနော်ဖြစ်လူငယ်ကလေးတွေဆိုရင်ပို့ဆိုးတယ်ဘာမှမသိဘူးအန္တရာယ်ဖြစ်မှန်းလည်းသူမသိဘူးနော်မသိတဲ့ခါသူတို့စိတ်ထဲဆရာသူတို့အကုန်ရှောက်လို့လားအဲဒီလက်ထားကလည်းအဲ့လိုနော်တလေးဆန်တလေးဆန်ဆိုတော့ဘာမှမသိဘူးဆိုတာသူ့ရဲ့ဖေကပြောတာခဏတည်းပြောတာဥပမာတိုင်းပဲလမ်းပြောက်သွားမှဆိုလို့ပြောတာသူတောင်းကဘာကြီးသူမမြင်ရရင်ဘယ်လိုပြန်လာမလဲကဲဟုတ်တယ်မလားပြန်လာရတယ်ဗျာသူကနားမထောင်ဘူးဟာဒီရှိဆက်သွားရင်ငါဘာတွေများတွေ့မှလည်းမသိဘူးငါဖေရတာဗားတယ်လေပြန်လာခဲ့တယ်ပြောတာသူကနားမထောင်ဘူးဆက်ပြီးပြန်လာပြန်ရင်လည်းသူကခပားကိုလုံးဝမမြင်ရတော့ဘူးလုံးဝပြန်တယ်အမြင်ရတော့ပျောက်သွားတယ်ပွားရိုက်ကောင်ဒါဆုံးမသွားဘူးလေဟုတ်ပါအေးဒီမှာမှတ်ထားတာလူကဘဝကိုပစ္စလကအမြင်ရတော့တိုက်ရဟုတ်ငယ်သေးတယ်အမြင်ရတော့ကလေးဆိုတာဒီပြောနာမင်းနေတယ်ဒီပြောစရာနားထောင်နေတယ်ခုကတော့ကြည့်လူစရာမာနာလေးတွေရှိတယ်ဆင်းရဲတယ်ဟုတ်လားအလုပ်ရှင်အလုပ်မှာပေါ့ကွာဆိုတာအတွင်းမျိုးတွေဝင်လာတတ်တယ်။နောက်ဆရာသမားတွေနဲ့အခက်မသိဖြစ်တဲ့အခါဘုသူရှင်ပဲလေစိတ်ခံမသိဖြစ်တယ်မှာပေါ့နော်ဆရာကမာလိုပဲဖြစ်တယ်တပည့်ကမာလိုပဲဖြစ်တာဖြစ်တယ်ပါမိဘနဲ့အခက်မသိဖြစ်တဲ့အခါအဲ့လိုဖြစ်လာတဲ့အခါကျလို့ရှင်ဆင်းရဲအလုပ်ရှင်အလုပ်တာတော့ဟုတ်ပြီသို့တော့ကို့ဘဝမှာနစ်နာတော့ဘဝမှာပြန်ပြင်းလို့မရလောက်အောင်ဖြစ်မဲ့အမှားမျိုးတွေကိုမလုပ်မစင်နဲ့တိလားလူဆိုရင်လည်းစီးပွားပြတ်လောက်အောင်ဒီမပြောမိစင်နဲ့ဘုန်းကြီးဆိုရင်လည်းကို့ပညာရေးလမ်းကြောင်းပြည့်စည်လောက်အောင်ဒီမပြောမိစင်နဲ့နားရတာအေးဒီနေ့ခေတ်ကလေးတွေအဲ့ဒါလွဲချောင်းတာနော်အတွင်းကိစ္စအပြင်ကိစ္စမသိဘူးအတွင်းကိစ္စအပြင်ကိစ္စဆိုတော့ထားပါတော့ရှင်များတို့ဥပမာလူလူနားလည်းမပြောမယ်သူများမိသားစုတွေဘလောက်ကောင်းကောင်းကို့ဘဇော်ထမင်းလာကြွေးမှာမှန်တယ်တွေ့ရမလားကို့ကိစ္စလာတာဟုတ်ပါဘူးကို့မိသားစုကောင်းဘူးကအရေးကြီးတာကိုမိသားစုကဘလောက်မကောင်းဒါကိုကိစ္စပဲကောင်းအောင်ကိုစူးစမ်းရမယ်ဟုတ်တယ်မလားဒီမိသားစုကကိုတောင်းရှိတယ်သူတို့ကကိုကြီးပြင်းလာရွှေရအောင်မွေးမြူလာတာစောင့်ရှောက်လာတာအဲ့တော့ကိုမိသားစုကိစ္စကိုရဲ့အတွင်းရေးကိစ္စသူများမိသားစုကိစ္စကဘာလို့ကိုရဲ့အပြင်ကိစ္စအဲ့တော့တော့သိရတယ်ဒီနေ့ခေတ်ကလေးတွေပြောကြည့်နေသူဆယ်ထောင်အောင်ပြောချုပ်ပွဲတွေရမကွင်တပါအာနားမလဲဘူးတွေ့နေဆန်းဆန်းနဲ့ပြောလိုက်တာကွင်အသက်ကကြီးနေနော်အဲ့ဒါအတွင်းကိစ္စအပြင်ကိစ္စလောက်တော့မသိဘူး။နော်ဆရာအောင်မိသားရက်။ဘုန်းကြီးကျောင်းမှာဆင်းရတော့ဘုန်းကြီးကျောင်းမှာအိုက်တိုင်းမလို့ဆင်းရတော့ကိုကွင်ဒီဇနီကတပြည့်လက်ခံထားတယ်။ပြီးတော့တပည့်မလား။သူများဆရာတွေတခြားဒီကျောင်းမှာတခြားတန်ခါတွေဘယ်သူတွေဘလောက်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအဲ့ဒါအပြင်ကိစ္စပဲတကယ်တော့။အစမရောသူတို့စာတင်ပေးနေလား။ဟုတ်ပါ။အစမရနေရထိုင်နေတဲ့သူတို့ကဖန်တီးပေးနေလား။ဟုတ်ဟုတ်လားဘယ်ဝိုင်းမှာအဲ့ဒါပြင်ကိစ္စတွေပဲထားရတာနော်အဲ့ဒါသူတို့ ਨੇ အစဉ်ပြေသည်ဖြစ်သည်မပြေသည်ဖြစ်သည်ဒါကိစ္စမရှိဘူးပြင်ရင်ကောင်းတာပေါ့နော်မပြေရင်လည်းဘာမှမဖြစ်ဘူးခဏလေးလူမှုရေးရမကောင်းတဲ့လို့မျက်နှာပူရတာပဲရှိရင်ရှိမယ်အရှင်များတို့ရဲ့ပညာရေးအရှင်များတို့ရဲ့နေမှုထိုင်မှုတို့အထိခိုက်သွားတာမထိခိုက်ဘူးသိလားဒါပေမဲ့လို့ကိုမိခိုးနဲ့ဆရာသမားနဲ့အစဉ်မပြေဖြစ်ပြီဆိုရင်တော့မထိခိုက်နိုင်ဘူးလားထိခိုက်တာပေါ့နော်အားလိုက်ကိုရင်ဆိုင်သာသူလက်ခံထားတယ်ဟိုကဆရာဝန်ကြီးကဒီကလည်းကနာနော်အဲသူကလည်းအဲလက်ခံထားတဲ့ဆရာဝန်ကြီးကလည်းစာသင်မပေးတော့ဘူးသူစကားနားမထောင်လို့ဆိုင်သူ့သူဘယ်သူကစာသင်ပေးမလဲမှန်အဲရွေးပြီးတော့နောက်ထပ်လက်ခံဒီကြောင်းမှာလက်ခံမလို့ရှိပါမလားဒီပြတော့စီလာရင်ဒီပြတော့လက်ခံမလို့ဒီရွေးသေးကြပါမလားသူများစီတော့မှပြောလို့မရလို့ကိုစီလာအပ်တာလေကိုစီကြတော့ကိုစီလည်းပြောရမှာမဟုတ်ဘူးဒီလူတွေးမှာဆရာသမားတွေကနော်လက်ခံမှာမလားဘယ်လက်ခံမှာတော့နော်အဲ့ဒါဆိုလို့အဓိကကိုယ့်ဆရာသမားနဲ့ကိုယ်အဆင်ပြေပါဘူးအရေးကြီးတယ်။နော်
ကိုဘဇူကပညာသင်ပေးနေတာကိုဘဇူကစောင့်ရှောက်နေတယ်လေအဲ့ဒါကြည့်ကိုအာမကဆရာဟုတ်လားနောက်တော့ကိုစောင့်ရှောက်မဲ့လို့အာမကအသိရလို့ပြောင်းတာကိစ္စမရှိဘူးနော်တို့တို့တခြားကြောင်းတွေကြည့်ဒီဦးရန်ငင်းတို့တောတာရုံတို့ဒါရှိတယ်စနစ်မျိုးတွေရှိတယ်ဆိုတော့ကိုင်တပားကိုဆရာတယောက်ကနေအာမကလုပ်ပြီးလက်ခံထားလိုက်တယ်စာသင်ပေးနေတယ်ပေါ့နော်အဲ့ဒါအဲ့ကွင်ရဆုံးမလို့မြေတော့အာမခံပြန်နှုတ်တယ်ဆိုတာရှိတယ်သူတို့ကပြန်နှုတ်လို့ရတယ်ကိုအာမမခံနိုင်ပြန်နှုတ်လိုက်ပြန်နှုတ်လိုက်လို့အဲ့ကွင်ရအာမခံမရှိဘူးဆရာမရှိဘူးဖြစ်နေတယ်သူကဆရာမရှိတဲ့ကြောင့်လည်းမနေကွင်မရှိဘူးအာမခံအသက်လိုက်ရှာပြဿနာဖြစ်ပြီးတော့အဲ့ဆရာသမားနဲ့ပြဿနာဖြစ်ပြီးတော့တပည့်ကအပြစ်ရှိလို့မို့ဆရာကအရေးယူတယ်အပြစ်ပေးတယ်မလိုက်နိုင်ဘူးကလန်ကဆန်ပြဿနာဖြစ်အာမခံဆရာနှစ်ယောက်ရှာနောက်တစ်ခါပြန်နေခြင်းမလုပ်ပါနဲ့နှစ်ယောက်ရှာအဲ့ဒါတပြည့်တော့အရှင်မြတ်ပြောတာနားထောင်ပါမယ်တပြည့်တော့အာမခံဆရာလှုပ်ပေးပါဆိုပြီးတော့အာမခံဆရာနှစ်ယောက်ရှာမူလာမကဆရာတော့ပြန်မရတော့သေးစားပြီနော်အဲ့ဒါအမကဆရာနှစ်ယောက်ရှာလို့ရရင်တိုက်ထဲမှာဆက်နေခွင့်ရှိတယ်မရရင်တော့နေခွင့်မရှိတော့ဘူးသူတို့ကအဲ့လိုမျိုးနော်အမကအသက်ရလို့ဆိုကိစ္စမရှိဘူးလေနော်ဒီမှာတော့မရနိုင်ပါဘူးနော်ပြောလို့ရတာအဲ့ကြတော့ကို့ပညာရေးအတွက်အရှင်မြတ်တို့ကစာသင်လိုက်လာတယ်ပညာသင်ဖို့ပဲမို့လားကို့ပညာသင်ပေးနေတယ်ကို့ကနေကစောင့်ရှောက်နေတယ်ဆရာသမားနဲ့အဆင်ပြေပါဘူးရေးကြည့်တယ်လေဆရာသမားမကြိုက်ရင်မလုပ်နိုင်အကောင်းဆုံးပါကို့ဆရာသမားမကြိုက်လို့မလုပ်ဘူးတို့တော့ပတ်ဝန်းကျင်ရလူမျိုးရေးရမကောင်းတတ်ဘူးမကောင်းတတ်တာခဏပဲပြီးတော့လည်းပြီးတော့မှပဲလူမျိုးရေးစရာဟုတ်တယ်မလားပြောဆုံးကရှိတယ်ဆရာသမားကသွားလို့တာမကြိုက်ဘူးအဲ့တော့သွားမလုပ်နိုင်ဘူးအဲ့ကြတော့လောက်တဲ့ကတော်လည်းမကြည့်ဘူးခဏပဲဒါပြီးတော့ပြီးသွားတာပဲတော့မစရတော့ဆရာသမားနဲ့အဆင်မပြေဘူးဆိုရင်ကိုယ်တိုင်နဲ့နာမသွားနိုင်ဘူးလားအဲ့ဒါနားလည်းဖို့လိုတယ်နော်ဒါပေမဲ့အဲ့လိုကတော့ဒီကြောင့်မှတော့ဘယ်သူမှပြောပါဘူးနော်ပြောမလို့လည်းမရှိပါဘူးနော်ဆိုတော့ဝေတန်ကဝေယဝဆသွားလို့ပြောတဲ့ဆိုတော့လည်းမတွေ့ဘူးပါဘူးနော်ဒါသဘောတရားပြောပြတာပါသိလားဟိုသူများနဲ့အဆင်ပြေတာမပြေတာအဲ့အိမ်မှာလိုက်တိုင်းပဲနော်ကိုမိသားစုနဲ့အဆင်ပြေဘူးပါပို့ပြီးတော့အရေးကြီးတယ်တချို့ကအဲ့ဒါနားမလည်ဘူးနော်ဟိုအပြင်အိမ်ပြင်မှာသူများမိသားစုသူများတငယ်ချင်းတွေကြအဆင်ကိုပြေးလို့ကလေးတွေကနော်ကိုယ်ရင်ရှိတဲ့မိဘတွေဒီကောင်မောင်မတွေနဲ့ကျွန်တော်မတည့်ဘူးငါရလဲရမငါဆရာကြီးလုပ်လဲရမဆိုတာတွေးမိတယ်နော်ကိုမိသားစုရှင်စီးစီးလုံးလုံးပြောင်းနေမယ်ဆိုတာတွေးမျိုးမရှိဘူးအဲ့ဒါမှားလာပဲနော်အတွင်းအပြင်ကိစ္စအောင်နားမနေတာဘူးဟုတ်လားအဲဆင်ပြေတော့အဲ့ဒါမှတ်တာကျွန်တော်တို့ကပြောတစ်သက်လုံးစာပြောလိုက်တာဟုတ်လားပြန်နေရပဲရောက်ရောက်ပဲအကြောင်းမဖြစ်ဖြစ်ကိုကြောင်းကိစ္စသည်အတွင်းကိစ္စသူများကြောင်းကိစ္စသည်အပြင်ကိစ္စနော်ကိုဆရာနဲ့ကိုကိစ္စသည်ဒါအတွင်းကိစ္စပဲနော်ကိုသူများကိစ္စသည်အပြင်ကိစ္စလူဖြစ်သွားရင်လည်းကိုမိသားစုကိစ္စသည်အတွင်းကိစ္စကိုကိစ္စပဲဟုတ်လားသူများကိစ္စသည်အပြင်ကိစ္စသို့သောအပြင်ကိစ္စဆိုတာကအတူယူတင်ယူရမယ်နော်အော်သူတို့တွေအဲ့လိုအောင်မြင်နေတယ်ကိုနဲ့တက်တယ်မတက်တဲ့အတူယူတင်ယူမမိသားစုငါတို့ဆရာတစ်ပည့်တွေငါတို့အကြောင်းငါတို့လည်းအဲ့လိုတိုးတက်အောင်လုပ်မယ်သူတို့လိုမျိုးနေယူတင်ယူရမတူယူတင်ယူရမယ်ကိုနဲ့တက်တဲ့မတက်တဲ့ခေါ်ခေါ်မခေါ်ခေါ်နော်ကိုကတော့ကြည့်တတ်ရမယ်လို့ဟုတ်လားသို့တော့သူတို့ကလည်းဟာလားသဘောတည်းကြပြီးတော့ကို့အစီစီကို့အိမ်ကို့မိသားစုကို့ဆရာသမားကို့ချင်းစရာအပြစ်တွေတင်းပြီးတာလားတရားတရားပြဿနာရှာနေမယ်ဆိုလို့ရှိရင်အလိုမကျတဲ့ဖြစ်ပြဿနာတွေရှာနေမယ်ဆိုရင်အဆင်ပြေပါမလားမပြေဘူးနော်ဒီကျွန်တော်အဲ့ဒါနားလည်ထားရမယ်နော်တချို့ကအဲ့ဒါမသိဘူးပြန်ပြည့်တယ်နော်အတန်းတွေကြီးအသက်တွေတော့ကြီးကြီးနေဘယ်လိုရောက်မလဲအတွေးရနော်ဘေးချောင်းကိုလက်ခံပြီးဆုံးမနေတယ်ပညာသမီးတို့ဆရာသမားတွေကြတော့အဆင်ပြေအောင်မနေဘူးကိုဘာမှလုံးမပေးတဲ့လူတွေနေကြတော့မနေအဆင်ပြေအဆင်ပြေတာမဟုတ်ဘူးဟိုလူတွေကခိုင်းစားလို့ရတယ်သူ့ကိုပြောပြနေတာလေသူတို့ခိုင်းနေရခိုင်းလို့ရတယ်လို့ပြောပြနေတာမဟုတ်လားလူသုံးခေါ်တယ်နော်သူတို့တက်လိုအပ်လို့အသုံးချလို့ပြောပြနေတာဟုတ်လားအေးကိုတို့အချိန်လေးပေးပြီးနေနာခံပြီးလုပ်ပြီးတော့ဆရာသမားလာလို့ဘယ်သူမှကောင်းမှာမဟုတ်ဘူးဟုတ်လားနားလည်ဖို့ပြောတာသိလားဒီမှာတဲ့ကုလားဒုသနာလေသနာကိစ္စတွေအားလည်းပဲဒါအဓိကကတော့သာသနာအတွင်းတန်ဃာရဲ့ကိစ္စမို့လားနော်သာသနာတွင်ဓမ္မရောမနဲ့တန်ဃာရဲ့ကိစ္စဓမ္မရဲ့ယုံကြည်မှုလွဲမဲ့တန်ဃာတွေလည်းပဲအပြစ်တွေဖြစ်မယ်ပေါ့ကွာဒီသင်္ခါဘုရားဒီသင်္ခါမှာလူတွေမပေးကောင်းတဲ့အရာတဲ့ရှင်မျိုးရှိတယ်နော်တပန်းနှစ်တတိသုံးဆက်ပြလေးပါတယ်လေညဉ့်ညက်ဆက်ပြမှုသဘောနဲ့တူပါနော်ငါဝါ6တပူသွားလိုက်တယ်ခေါ်တယ်ဟုတ်လားကွန်လူတို့အစီပါခံရသွားလာဆောင်ရွက်ခြင်းတဲ့လူတွေအစီပါဤနံပါတ်ကိုချက်ကြောင်မင်းတဲ့ဤအချက်ကြောင်မင်းဆိုတာဤနံပါတ်ကိုထပ်လိုက်သိလားဤနံပါတ်ကိုချက်ကြောင်မင်းယဟန်သည်ကပွဲလန်းရှိကလူတို့အတွက်နေရာခင်းပေးခြင်းခထမင်းကျွေးခြင်းကငယ်ပစ္စည်းများတည်ဆောင်ပေးခြင်းလူတို့နေရာခင်းပေးတာထမင်းကျွေးတာပစ္စည်းတည်ပေးတာစသည်ဖြင့်အစီပါတဲ့ဘွယ်ပြုလို့ရလူတို့နဲ့ရင်းနှီးအောင်ပြည့်ပြည့်လက်လာပါမရှာကောင်းပါရှာကောင်းသလားမစားကောင်းအဲ့ဒါမှတ်တာလူတွေကတော့သူတို့အတွက်လုပ်ပေးထားမယ့်ဒီကိုယ်တော်လေးကသဘောကောင်းတယ်တော့တို့ဘလို့ကူညီတာအမဘုံကြီးတန်ခါကလူအစေပါလူအခိုင်းစေလားတိတ်ပဲမရှိရနော်ဖရာတဲ့တန်ခါတော်များအတွက်နေရာခင်းပေးခြင်းဆွမ်းပြင်ခြင်းဘာပြတာဝေယဝဆပြုလို့ခြင်းလူတို့နဲ့အတူတန်ခါအတွက်ကြောင်းဆောင်ရတဲ့လူတို့အကြံပေးတဲ့အတိုင်းလှုပ်ခြင်းတန်ခါလူရတဲ့တနေရာမှတနေရာသို့
ပစ္စည်းမသက်ရောက်ခြင်းဖျားလူရန်တဲ့လူတို့အပစ္စည်းများကိုယူသွားရစီမံနေရာချထားခြင်းစောက်ရတနာသုံးပါးနဲ့ဆက်သောပစ္စည်းတို့ပြုလုပ်ကောင်းပါဒီတဲ့ဆိုလင်းကတော့ရတနာသုံးပါးတဲ့လောက်ကောင်းတယ်နော်ဘုန်းကြီးဆုံးကဖို့ရအောင်လုပ်ပေးကောင်းတယ်ရဟန်းတွေတော့မကောင်းဘူးနော်ဟုတ်လားရဟန်းတွေမကောင်းဘူးမဆောက်တို့စားကြတော့ဆရာတို့ကျွန်တော်သိလားအော်တပြို့တို့တန်ခါတွေတင်ငါလူစင်တို့ပါဗျာဒီတင်ငါတွေတည်သွားပေးပါဗျာဆင်ရတယ်အဲ့ဒါနော်လူတွေရဲ့ဟာတွေကိုလုံးမပေးရလူတွေကလည်းမခိုင်းကောင်းဘူးနားတယ်လားတန်ခါစရာတန်ခါပြီးသားရင်ပူဇော်ပွဲရပဲမှာပူဇော်ရမယ့်ဥစ္စာတော့မခိုင်းကောင်းဘူးဆရာတို့အဲ့ဒါနာအကြဘူးလားဘုရုံးကဘေးကုန်ဒီမှာတက်ရအောင်နော်သူကလူနဲ့တန်ငယ်ချင်းဖြစ်နေတာနော်လူတကမတန်ငယ်ချင်းဖြစ်နေတာသိလားလူမျိုးသမီးကတော့တန်ခါနေရင်နဲ့ဘာလဲတန်ခါဘူးယူခိုင်းနေတာတန်ခါဘူးယူခိုင်းလိုက်တာနော်ဘေးကုန်ဒီမှာစဉ်းစားတယ်နောက်သူယူခိုင်းနေယူမပေးရင်ဘာဖြစ်မှာလဲစိတ်ဆိုးမှာအင်းညီရငါခိုင်းတာတလောက်ကလေးများပြီးအပန်းမကြည့်တာဘာလို့ယူမပေးရစိတ်ဆိုးမှာစိတ်ဆိုးရင်ငါရဲကြကိုယ်ကဒီလားရှိတယ်နော်ဘေးကုန်ဒီမှာကြီးယူပေးရင်လည်းပဲသူ့ရဲ့အခိုင်းအစေဖြစ်မှာတန်ခါမူလားဒီလားရှိတယ်ဘေးကုန်ဒီမှာကြီးနော်အမှန်လောက်ချီပူဇော်ရမယ်ဟုတ်စား तू ကခိုင်းနေဘာယူခိုင်းတာတော့တန်ခါတန်ခါယူခိုင်းနေအေးအဲ့ဒါအရှင်ပြောတော့အမှန်တော့တော်တော်လေးပဲကောက်ပေးလိုက်မှမလားဟိုဘာလေးတော့မဟုတ်ဘူးနော်ဟုတ်လားအဲ့နော် तू ကအဲ့ဒါခိုင်းလိုက်တာခိုင်းတဲ့အခါကျတော့ဒါမှခိုင်းလိုက်လို့ဆိုဘာမှမဟုတ်ဘူးကျုံဖြစ်မှာအဲ့မှာတော့ဘဝအဆက်ဆက်အဲ့အမျိုးသမီးကသူများအခိုင်းအစေခံရတဲ့ကြုံဖြစ်မှာဆင်းရဲနေရမှာတွေးမိတာဘေးကုန်ဒီမှာကြီးကငရေကြတာနဲ့ဆိုင်တော်သေးတယ်ဆိုပြီးတော့ယူပေးလိုက်တာအဲ့အမျိုးသမီးကဘဝတိုင်းဘဝတိုင်းဘဝတိုင်းသူများအခိုင်းအစေကြုံဖြစ်တယ်တို့ဖရားတော်မှာဘယ်လိုလာပြီးတော့ခုတ်ဆုပ်တရာဆိုတော့ဓမ္မတယောက်လာပြတယ်အဲ့ဒါသမဝတိမိဖရားကြီးရဲ့အခိုင်းအစေပဲကြုံမဲ့အဲ့ဒါပန်းတယ်မှာဟုတ်လားမခိုင်းကောင်းဘူးသိလားနော်လူတွေကလည်းမခိုင်းအောင်ကိုရော်တွေကလည်းလောက်မပေးကောင်းဘူးအာနားလေတော့လားမြော်ရမလေးကိုအတော်ဟာပဲကိုအမေဟာပဲကိုအိမ်ရပစ္စည်းပဲဟောကိုလူကသာအိမ်ရှိတာဘုန်းကြီးဘလို့အိမ်ရှိမှလဲဘုန်းကြီးကအနာဂါရီကမို့လားအာဂါရီကမဟုတ်ဘူးနော်တချို့ကကိုရင်ဝဲဦးစင်းဝဲပြီးမှငါအိမ်နဲ့လောက်နေသေးတယ်ဘယ်ငါအိမ်နေမှာကျောင်းတော်မှာတိုင်းကကျောင်းမှာရှိတာနော်ဘုန်းကြီးစရာငါကျောင်းလည်းမရှိသေးတော့ငါအိမ်လည်းမရှိဘူးနော်ငါနဲ့အစွဲထားခြင်းဘုန်းကြီးဝဲမနေနဲ့ဟုတ်လားဟေးငါဆိုတဲ့အစွဲသိမ့်မထားနဲ့ဘုန်းကြီးစရာဟုတ်လားတပည့်တလုံးသင်္ကန်းသုံးတဲ့အပိုင်းရှိရင်ငါဘယ်နေရာနဲ့တွေ့သွားရတယ်လို့သာတွေးဟုတ်လားငါအရင်နဲ့ဘုန်းကြီးစရာအနာဂါရိကခေါ်တယ်အိညာမထူတော်မူအိညာထူတော်အိမ်တော်တွေပါလေကြသားသမီးတွေပါလေမွေစီပွားဥစ္စာတွေရှာဘုန်းကြီးကိစ္စဟုတ်လားအေးအဲ့လိုကိစ္စတွေမလုပ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါအနာဂါရိကပုဂ္ဂိုလ်ခေါ်တယ်ဟုတ်လားကျောင်းဆိုတာလည်းအိမ်မဟုတ်ဘူးဘုစုပိုင်လဲတန်ခါပိုင်ပဲကိုကထိမ့်သိမ့်မှုပဲနားတယ်လားငယ်တဲ့အဲ့နှလုံးသွင်းမျိုးရှိပါစေနော်ငါကျောင်းနဲ့ဖြစ်နေမှာဟုတ်ခရလို့ဟလာတော့ဟိုလိုလာဟိုတန်ကလာနေမကြိုက်ဒီတန်ကလာနေမကြိုက်နေဖြစ်နေတယ်ကြာနေမှာကျောင်းအိမ်မှန်နမစကောင်ဆေးကုပေးခြင်းဆေးပေးခြင်းလက်ဖွဲ့လက်ဆောင်ရရရများပေးခြင်းမပြုရတဲ့နမရှင်နော်ရှက်ကုမြောက်လာဆေးကုခြင်းဆေးပေးခြင်းလက်ဖွဲ့လက်ဆောင်ရရရပေးခြင်းမပြုရယနေ့ခေတ်ဆေးကုလက်ဖွဲ့လက်ဆောင်ပေးယူလက်လာပါရအောင်ကြော်ကြားအောင်ပြုသူယဟန်တို့ဇဟန်ကမပြုတ်တော့ကောင်းပါတဲ့ဇဟန်ကဆေးကူတာဒီနေ့ခေတ်ဆေးစရာလုံးနဲ့ကိုရော်လေးရှိတယ်ဗျာနော်အပြည့်တော့လက်ဖွဲ့ပေးတာတော့လက်ဆောင်ပေးတာတော့လက်ဖွဲ့ဆိုသိလားဘုန်းကြီးလက်ဖွဲ့ပေးကောင်းဘူးနော်အဲဘာလို့ဒါမှမလားတကယ်ပျက်ရှိလာတော့တယ်ဘုန်းကြီးစီပျက်ရှိလို့ရှင်မှန်လားဒီတော့တော့ပါမှာဗျလူတွေကအချိန်လုံးကအင်အားယူလာအောင်မသိလားဘုန်းကြီးပျက်ရရုပ်ပေးလိုက်သွားတာယူအဲ့လိုပြရမှာနော်အဲသူတို့ကဘာတော့ဆိုတာဘုန်းကြီးတပည့်ရှိလာတော့ဘယ်တော့ဘုန်းကြီးပျက်ရှိလာတော့ဘေးရင်နဲ့တော့မဆိုင်ပါဘူးဆိုင်တာအရတော့တော့မကောင်းဘူးပြောတာဒီတစ်ခါပဲအပြစ်ရှိနေတယ်နော်လက်ဖွဲ့ဆိုရင်တော့ပုံအောင်ဆိုးစေမပေးကောင်းတော့ပါနဲ့လက်ဖွဲ့သိလားသူဖုန်ကြီးတွေပြတာလက်ဖွဲ့တွေရှိရလေလိုဂျိုးကြီးတွေဆက်လွယ်ဆိုင်နေတယ်သိလားသူတလေပဲမှာဆိုရတော့လက်လေးမှာဖုန်ကြီးမပေးကောင်းဘူးတော့အရတယ်သိလားဘာလို့မှမသိဘူးသူတို့ဟာနော်ရနာသုံးမယုံကန်နဲ့ကန်အကျိုးကိုမယုံကြည်ကြဘူးသိလားဒီလက်ဖွဲ့လက်ဆောင်ရှိလိုက်ရင်တော့ငါအကူတွေငါဘာမကောင်းမှုမှမဖြစ်တော့ဘူးလို့တွေးတာဘာဆိုင်လဲနော်မကောင်းချိုးမကောင်းမှုဆိုတာလက်ဖွဲ့ကြောင့်ဖြစ်တာလားမဟုတ်ဘူးလက်ဖွဲ့မရှိလို့ဖြစ်တာမဟုတ်ဘူးတာလေကိုလိုတာလည်းအကုသိုလ်ကြောင့်ဖြစ်တာမလားဟုတ်တယ်မလားကိုအကုသိုလ်လို့လည်းလက်ဖွဲ့ရင်းမလေးလယ်မင်းဆိုတော့မကောင်းတော့တကောလုံးဆိုတာမရဘူးဟုတ်လားနားလည်လားရပါမလားမင်းဝိုင်းမရလားမရဘူးနော်အမလေးသေလောက်မအကုသိုလ်ကပါလိုက်လက်ဖွဲ့တကောလုံးဆိုတာရပါမလားသူရင်းမှာပဲနော်သေမှာပဲလက်ဖွဲ့တကောလုံးဆိုတာဟာလားသေမှာပဲအဲ့ရလက်ဖွဲ့ရအဆောင်နေ။အေးကိုသာကုတုကံလောက်ထားမှဆိုရင်ဘာမှလက်တက်အောင်စီဇီခွက်ရုပ်တွေထားစရာလို့လား။
မလို့ဘူးစီးပွားတယ်ဆိုပြီးလက်တွေရတက်နေပါပဲเนาะကိုယ်ဆိုရအကျိုးပေးတယ်ကောင်းကျိုးချမ်းသာတွေရနိုင်မှာမို့လားအေးဒါကံအတိုင်းသွားတာနားလည်လားအေးကံအတိုင်းနဲ့ကိုယ့်ရအာထုံမှုဂရိယာကိုယ့်ရမျှော်မြင်နဲ့နားလည်တယ်တက်ကြွန်းတဲ့ပညာကံတစ်ခုနဲ့တော့သွားလို့မရဘူးเนาะအဲတချို့ကเนาะအာဒီဘုရားချမ်းသာတာဆင်းရတာအရင်ဘုရားကိုယ့်တို့ကအာကိုယ့်တို့ကကြာဘယ်မှမနာပို့ပေးကြတာဟေရိုဒိတ်ခေါ်တယ်ဟုတ်လားမှားတာเนาะဒီဘုရားဖြစ်တဲ့မြတ်ကအရင်ဘုရားအကြောင်းကိုသွားရတာနတ်တွေကတော့ဟုတ်တယ်ကွာမဲ့ဒါသူကကံအကျိုးကိုခံစားတာအများကြီးမှန်တဲ့တည်းရနော်ညမဝမှာဟလာညာနေဝိရိယတွေညာဆိုင်ပြီးတော့ဟလာကောင်းတဲ့အလုပ်ကိုလုပ်တယ်မားတဲ့လုပ်တွေရှောင်းတယ်ဝိရိယဆိုင်ပြီးကုသလုပ်တွေအားထုတ်တယ်အထိုက်လျောက်တော့ရှိတယ်သို့တော့အများအပြားတော့မဟုတ်ဘူးလားနော်နတ်တွေရသူတို့ကောင်းတဲ့တည်းရတော့တချို့တော့ရှိတယ်သို့တော့ပုံမှန်တော့နတ်တွေကရှေ့ကကုသရဲ့အကျိုးကိုခံစားကြတာများတယ်ဟုတ်လားလူကြတော့မဟုတ်ဘူးဗျာကံတကူလည်းမဟုတ်ဘူးနော်ကံဆိုတာအခွင့်အလမ်းတစ်ခုပဲမှားမကြောင်းသားတယောက်ကပတ်စံရှိတယ်မိဘအကြောင်းထားပေးတယ်စားရင်လေးပူစံမလို့ကံကောင်းတာပေါ့သူကံမကောင်းတာဟာသူကုသကံလေးရှိလို့နော်သူမအဲ့လိုအချင်းနေကောင်းနဲ့ပြည့်စုံနေတာပညာတက်လာပညာတက်ဖို့ရတယ်သူဘာလုပ်ရမှာလဲစူးစားတဲ့ဝိရိယလုပ်တယ်ဟာဒီပညာတွေကိုနားလည်တွက်ကြအောင်လေ့လာဆန်းစစ်တယ်တွေးခေါ်တယ်သင်ယူတယ်ပညာလည်းလုပ်တယ်အဲ့နှစ်ခုစုံမသားလင်လူတော်လူကောင်းကြောင်းသားတယောက်ဖြစ်မှာမို့လားအဲ့တယ်မယ်နော်အဲ့တယ်မယ်စင်တာနားလည်လားစီးပွားရေးလုံးမှာမိဘကအရင်နေထုတ်ပေးနိုင်တယ်အရင်နဲ့ထုတ်ပြနိုင်နေဆိုရင်စီးပွားဖြစ်ပြီလားမဖြစ်ဘူးကိုကစူးစမ်းတဲ့ဝိရိယတို့လည်းဘယ်လိုလောကကံရမယ်ဆိုတာထားပါတော့ပြောတော့ဟာလာကားပြင်မယ်ကားပြင်တဲ့စိတ်ုံထောင်မယ်ဆိုရင်ကားပြင်တဲ့ပညာကိုကမတက်ဖက်နဲ့ဘယ်လိုလုပ်ပြီးစီးပွားရေးလုပ်မှာရပါမလို့လို့ကိုင်းတဲ့တနည်းထားပါတော့ကိုင်းရမယ်ကလဲတကွပြလိုက်တဲ့စဘာထုတ်ပြလိုက်တယ်ကဲအဲ့ဒါလှုပ်စားလို့ရရင်ဘယ်ရမှာကိုကလှုပ်မှမလှုပ်တဲ့နည်းမှမသိရနဲ့ဟုတ်လားလဲတဲ့စင်ထုံမှုထဲဖို့ဒါနေပူကျဲထဲမှာစူးစမ်းရဖို့ဝိရိယမလိုဘူးလားလို့လေဘယ်ချင်းဘယ်ခါဆက်ရပြောရမယ်ဘယ်ချင်းဘယ်ခါရိုက်ရသိမ်းရမယ်ဟာလာဘယ်လိုပေါင်းနေပါလဲနှုတ်ရမယ်ရေဒီဘယ်ချင်းသိမ်းရမယ်ရေဘယ်ချင်းနှုတ်ရမယ်အဲ့လိုနားလေကျွမ်းကျင်တဲ့ပညာရောမလိုဘူးလားဟုတ်ညာနဲ့ဝိရိယရောလိုသေးတယ်နော်ကံဆိုတာဘာလို့ဆိုရင်အခွင့်လန်းကောင်းတစ်ခုကိုဖန်တီးပေးတာတစ်မျိုးပဲနော်ကံတစ်ခုနဲ့တော့ဘာဖြစ်မလားဘာလို့နေလဲညာနဲ့ဝိရိယလိုတယ်ကိုတော့ကံကြီးပုံချလိုတယ်မရဘူးနော်ဒီနေ့ကအလက်ဆောင်တွေလက်ဖွဲ့တွေရရတော်တော်လုပ်တယ်ဟာလားဘာဖြစ်မလားလို့မှတ်တာသိလားဇူးနဲ့မတည်ဘူးလူတွေတော့စိတ်ချရတယ်လို့လုပ်ကြတာနော်အေးအဲ့ဒါဒီနေ့ခေတ်အဲ့ဒါဘုန်းကြီးတွေကလူတွေလောက်တာထားတော့လူတွေကမသိလို့ဘုန်းကြီးတွေကအဲ့ဒါလောက်တော့ခတ်တယ်ဟာလူတွေကဒီဘုရားရှင်ကအဆုံးမတရားတဲ့ဘုရားဟောတာလည်းရှိပြီးသားပဲလေဘုရားရှင်အဆုံးမတရားတော့အစ်မန်ကိုမသိတော့ဘူးနဲ့အဲ့ဒါတွေကိုအာကိုယုံကြည်သွားရင်ကိုယ့်ရဲ့ကံနဲ့ကံအကျိုးကိုမယုံကြည်တော့ဘဲနဲ့ဉာဏ်နဲ့ဝိရိယစူးစမ်းအထုတ်မှုကိုမအားမထုတ်တော့ဘဲနဲ့ဉာဏ်လေးရလာတက်ကြွအောင်နားလည်အောင်မသိတော့ပညာတွေလည်းနောက်ပြတော့စူးစမ်းအားထုတ်မှုဝိရိယတွေလည်းမလုပ်တော့ဘဲနဲ့အဲ့ဒီနောက်ကိုကံနောက်ကိုလိုက်တာလည်းမားပါပဲเนาะတချို့ကကံကြီးပဲကြုံတယ်ကံရှိစားရလိမ့်မယ်ကံရှိစီးပွားဖြစ်လိမ့်မယ်ဘယ်ဥမှာတော့မှာเนาะညာနဲ့ဝိရိယလိုသေးတယ်သိလားကံနောက်ကိုလိုက်လာယူစားမားတယ်ခေါ်တယ်သိလားအဲ့ဒါဘာလို့ဆိုရင်ပုပ်ပိကတာဟေရုဒိတ်ခေါ်တယ်ဟုတ်လားညာနဲ့ဝိရိယလည်းလိုသေးတယ်เนาะနောက်ဖခင်ကံတခုတည်းဇောင်းဝေးခေါ်တာလည်းမဟုတ်ဘူးအဲ့ကံတခုတည်းအာကိုတာတော်သေးတယ်အခုကဘာတွေအာကိုလက်ဖွဲ့ရတရာတွေအာကိုတာပြိုးဆိုးသွားပြီเนาะဟုတ်လားဘာမှဆိုင်တော့မလားကျွန်တော်เนาะအေးအဲ့ဒါခကြီးသွားအဲ့ဒါလက်ဖွဲ့ရတရာတွေပါလူတွေအယုံသွင်းတာပေါ့ကွာလူတို့ကလည်းဖခင်တော်နာလို့စောင်းလျှောက်တော့အနေဖြင့်မိမိတို့ကိုယ်ရဲ့တော့တန်ဃာတော်များကိုမိမိတို့ကဝီနီတီလာမပြတ်ရအောင်ဆေးကုခိုင်းတာတို့လက်ဆောင်တောင်းတာတို့လက်ဖွဲ့တောင်းတာတို့ဘေးရင်မေးတာမလုပ်ကြဘူးနော်။နောက်ခီးသွားခီးပြန်လက်ဆောင်တောင်းတာတို့အမျိုးတွေမလုပ်ရဘူး။လုပ်ရင်ဆရာတကာသာသနာပြုတ်နေမှာဘာလို့နာတော့သာသနာဖြတ်နေတာ။တဏ္ဍပြဆိုခဲ့ပြီးသားနံပါတ်ခွန်နဲ့နံပါတ်ခွန်ကလူတွေရဲ့အစေပါခံတာဟုတ်လား။အစေပါပြုတ်လို့ရေလာပြုလို့ရမဆောင်ရွက်ရဒါရမများမဆက်လက်လာပါမဆာရဝိနည်းအပြည့်ရှိပါလေတဲ့စောင့်စည်းနေထိုင်ကြရမယ်အဲ့လိုနေထိုင်ကြတဲ့နာမည်ကျော်ဝိနည်းတို့ကြောင်းတဲ့ကြီးပြီးတော့မဟာဝိရတာကြောင်းတဲ့မှော်ပြီးမှအဖြစ်ပြက်တခုရှိဦးတယ်ဆရာတို့ပြောဦးတယ်အဲ့ဒါတစ်ချိန်လုံးကမဟာဝိရတာဒုတိယတိုက်ဟုတ်ဆရာတော်ပြောတာလက်ကုဆရာတော်နော်လက်ကုဥပယလင်္ကာရာပြောတာပြီးတော့ကြားဦးတယ်မဟာဝိရတာကြောင်းတဲ့မှာတန်ဃာတွေကဒါရမတွေအတွက်အစေပါခံပြီးတော့လောက်တာခိုင်းတာမျိုးမရှိဘူးတဲ့နော်အဲ့ကိစ္စတွေဘယ်လိုလုပ်ရတော့ဆိုရင်အဲ့ခံတဲ့ကိစ္စကိုကပ်ပြရတယ်လို့ဟာဟုတ်တယ်မလားအဲ့နေရာဖြစ်ချင်တော့ကပ္ပရကလည်းအဲ့မှာအင်မတန်ချမ်းသာတဲ့တထေးကြီးတွေမိသားစုကအဲ့ကြောင့်မာဝိရလာလာပြီးတော့ဆုံးကတ်တာ။ဗာအလှလာလောက်ကြာ။ကပ္ပရကအဲ့နေအခင်းခင်းမထားမိဘူးတဲ့သူတို့။ခင်းခင်းမထားပြီးတော့ကြမ်းမြန်လမ်းထိုင်ရတာပေါ့နော်ညက်ပတ်တာ။အဲ့ကြတော့သူတို့အခင်းခင်းမပေးရကောင်းလားဆိုပြီးတော့နော်သူတို့လာတော့အရေးတကြီးမလုပ်ရကောင်းလားဆိုပြီးတော့မကျင်နပ်ဘူးတဲ့နော်။မကျင်နေတဲ့ခါကျတော့နောက်တစ်ခါမလာတော့ဘူးတဲ့တစ်ခါမပေါ်မလာတော့ဘူးတဲ့အဲ့လိုရှင်ဒါပါတော့စေတရားရပြတ်သွားတာနော်အမှန်ကတော့
ตางาริโกวาจิญโญปูโซอะมะล่ะตางาริอ่ะโกโกกะคะกะยะยะเนาะตรุละละบายะยะตรุวานยะตรุโกคะยะปิรบ้องเนี่ยมาตางาปูโซละตางาโกปูโซเนี่ยมาลูกดิลูกดิเนาะตุยอ่ะเนาะน้าเลยล่ะเบ้ขอล้วนเนี่ยเนาะลูกดิอ่ะตรุตรุดายหาอุยาพายะนะกะยูไซปะอะเยติยูลุบยะดาคันซันน่ะอะชุลูกดิอ่ะฉันน่ะเลยลูกดิญาติฉันน่ะเลยอะละเหมีย เซ่ระดุจะละอะเทนจี้อ่ะฮ่าดิปุญญะเดชะละบงจี้ดาเวบ่ารอยะมางารุบ่ารุยะมาเวบ่รุลุบไปมาเวอะละမျိုးညှော်လက်တာတခြားလာဘာမှတော့မပြောလည်းမဆိုတော့အထင်ကြီးအောင်တတ်တယ်နော်တရားတရားမဟုတ်တာတွေကနားလည်လားတန်ငါဂုံကိုကြီးညိုရမှာလေနော်ဒီတန်ငါတွေကတော့ပရိပန္နာကိုဦးနေတဲ့ဟာဘုန်းအကြီးကောင်းကောင်းကြင်ညာတယ်ဥစိုးပရိပန္နာကိုဖျားဟောတဲ့အတိုင်းမကျင်လို့လူမရင်းတော့ကိုမလိုက်ကြဘူးဖြောင်းဖြောင်းမဲ့မဲ
ာဒူနေကမ္ဘာထားကျင်တယ်ကိုလက်တွေအားထုတ်နေတောင်းတာကြတဲ့ခုဒါတွေကြီးညိုရမှာတကယ်။အဲမကြီးညိုဘဲနဲ့သူတို့ဘာဖြစ်သွားလဲသူတို့ကယူမဆိုင်တာလေးနဲ့ပဲသူတို့ဘာဖြစ်သွားလဲတရားတရားပြတ်သွားတာပေါ့နော်။ဒါတန်ခါးတွေမှာပြည့်မရှိပါဘူး။နော်တန်ခါးတွေသူတို့ဝင်နေတဲ့သူတို့နေတာမလား။ဖယောင်းဟောတဲ့အတိုင်းကောင်းကောင်းနေတာပဲသူတို့ပဋိပန္နကုံနဲ့အညီပဲ။ဖယောင်းဟောတဲ့ဖြောင်းဖြောင်းနေတာပဲဥသောပဋိပန္နကုံနဲ့အညီပဲဟုတ်လား။အေးဒါလူတွေအယူဆအတွေ့ခေါ်မှားတာဒီနေ့ကဓမ္မအမြတ်ကသံဃာအတွက်သံတရားအတွက်သံဃာကိုစိတ်ကတလားမိမိကိုသံဃာအမြတ်မိမိအစေအပါသဖွယ်အရေးတယူပြုလုပ်မှုကိုယူလို့သံဃာကိုစိတ်ကတလားဆိုတာစဉ်းစားဖို့အင်မတန်မှလိုအပ်တယ်ဆင်မြတ်တို့လည်းပဲကိုတပည့်တွေဓမ္မတွေကိုအဲ့ဒါသင်ထားဖို့လိုတယ်နားရလားအေးကိုတိုင်းလည်းပဲအဲ့ဒီသဘောမျိုးတွေမဖြစ်အောင်ဟာတတ်တလုံးသာမှတ်ထားရမယ်ဟုတ်လားကိုကတန်တရာအကျိုးစီးပွားတဲ့ပြစ္ဆုတ်ပံအကျိုးစီးပွားတဲ့ကုသိုလ်အထောက်ပံ့ဖြစ်စဉ်လို့တန်ဃာတို့စီကတ်တာလားပူဇော်တာလားဒါမှမဟုတ်တန်ဃာတွေကကိုယ်ကိုခါရပြီးတော့စီကတ်နေတာချင့်ကတ်နေတာလက်လာပါတော့ကိုယ်စီလာအရှက်မကြီးချင့်ကတ်နေတာကိုကလိုချင်တာလားဆိုတော့ပြင်ပြတို့ပြန်တွေ့လို့နော်တွေ့ရတော့အင်းဝခက်ကအချက်တော့ငင်းဆရာတော်ဆိုတာရှိဆရာတော်ကြီးကဝနည်းသိလေးစားတာအသက်ကြီးတဲ့ဆုံးကကြွအဲအဆရာတော်ကြီးစီကိုအကြောင်းတကာအကြောင်းမတွေကလာလို့ရင်ဘာပဲလာလို့လာလို့ဆရာတော်ကဘာမှမပေးဘူးနောက်ဆရာတော်တပားစီသွားတဲ့အခါဆိုတော့အဆရာတော်ကမပြောသေးလေပါလေပြေးလိုက်တဲ့ဆရာတော်ဥပဇာလင်္ကာရတော်စာရမအတိကြရတာလည်းဆရာတော်ပဲဆရာတော်ဆိုရေးတာရေးတဲ့ခါကျတော့အဲအကြောင်းတကာနဲ့အကြောင်းတကာအကြောင်းမတွေပြန်လာတော့အင်္ဂပြောသေးယူလာတော့ပေါ့နေယူလာယူမစားဘူးသူတို့ဒါငါတို့ဆရာနဲ့မတူဆိုပြီးလွတ်မလိုက်တာအကုန်လုံးအဲတကားလေငါတို့ဆရာတို့ပေးရုံထုံးစံမရှိတာသူတို့တန်ငါဘုံမှာမှန်မှန်ကန်ကန်ယုံကြည်တာနော်တို့ဘုံကြီးတို့ဆရာစီဆိုင်ပါတယ်လေအကျင့်ဒီအမှန်ပဲဒီဘုံကြီးမမှန်ဘူးဆိုပြီးတော့မကြည်ညိုဟုတ်လားအဲဘောရမတေဟိုကျုံမှာရွာကြီးတွေရွာမိလောင်နေပါတော့အဲ့ရွာမှာဆုံးခံဝယ်တဲ့ကိုတော်လေးတွေရှိတယ်ကိုတော်လေးတွေရှိရွာမိလောင်နေလဲဆိုတော့ကိုတော်လေးတွေကမိလာမကြတာဘာလို့ကျွတ်သူတို့ကြောင်းရှိတယ်ငါပြောသေးလေးလေးပါလေးတွေစားစရာလေးယူလာတချို့လည်းပဲလားဘာမှပေးစရာမရှိတာကြီးနိုင်ရေးပေါ့နော်အေးဘာလို့လဲအမလေးစိတ်သက်သာရနေပါတာအများဖြစ်တာပဲဘာဖြစ်တယ်ညာဖြစ်တယ်လာပြောကြလူမှုရေးပေါ့အဲ့ရွာမှာတခါမှကြီးတယောက်ရှိတယ်သူကလည်းတရားအသိနာတာတရားလည်းထိုင်နေနော်ဘာသာရေးစိတ်ဝင်စားတဲ့ခမဲတယောက်တရားလုံးကလေးစားရတယ်သူသူ့ရဲ့မှာဆုံးခံကိုတော်လေးတွေပါရှိတယ်အဲ့ရင်တော့မိလောင်ပါတာဘာမှမကြောက်ဘူး။အော်တိုင်းလေးပဲကြံတယ်။အာနာသူကိုရောလေးလာရင်ဆုံးလောင်းရအောင်ဆိုတော့ကမကြီးကကြံတဲ့ဥစားလေးတွေလိုက်ကောက်ပြီးတော့သူကအာဆုံးလေးပြင်းတာတတိုင်းရဲ့ချက်ကလေးမှကတ်ပြီးတော့အာလူတွေကပြောင်းကြတာပေါ့မလီအင်းကကိုရောကအခုချိန်ထိမလာသေးဘူး။ဟုတ်လားဒုကရောလေးမျိုးစကားကိုရှုံရှုံဝေးလို့တိတက်လိုက်တာကိုချင်းစာတက်လိုက်တာမြစ်တာတွေရတယ်ကြီးမလာကြတာ။ကြီးညိုတာလားခင်သွားတာလား။ခင်ဗျာ။အဲ့လိုမျိုးလှုပ်တာဖခင်အဲ့လိုလှုပ်ရမလို့ဟောထားတာ။ဟုတ်။တရားနည်းလမ်းကြဟုတ်တယ်။ဟုတ်ဘူးနားရတယ်အဲသူတို့အဲ့ဒါသူဟာနေသူတို့ဟုတ်နာပဲနော်ဟုတ်နေတာပဲအဲအမေကြီးအမေကြီးကိုတော့လာပါလိမ့်မယ်စားချင်တောက်ချင်ကြရင်တော့ဟုတ်လားဘာမှတိတက်တဲ့ကိုတော့မဟုတ်ဘူးဆိုပြန်တော့အဲအမေကြီးကအဲ့ဒီကမကြီးကအာအေးညီတို့ကိုတော့လည်းညီတို့တော့ဟုတ်နေတာပဲငါလည်းငါကိုတော့လည်းငါတော့ဟုတ်နေတာပဲလို့ဆိုတယ်ဟုတ်လားအဲဒီကမကြီးကိုတော့ဘာမှမဖြစ်သောဆုံးခံလာတယ်ပြီးတရားဟုတ်တရားဟုတ်ပြီးပြန်လာပဲဒါပဲဘာကြံတာလည်းပြောမနေဘူးဟုတ်လားဆုံးခံရအောင်ကြွတာလားပဲကလာအရပါမသာလည်းမမေဘူးနာလည်းမမေဘူးလားပါစွန်စားစွန်စားပြီးစွန်နုမောရနာတရားဟောတရားဟောပြီးပြန်သွားတာပဲအင်းတည်းရုံပြာကြတာဘာဖြစ်တယ်လည်းမမေဘူးဘလားလူမွေရေးကင်းတယ်လေနော်ခါရဟိုဘုရားရှင်ဝရတရားတော်တွေဘယ်သူဘာလို့အဲ့လိုမပြုတ်တာလဲဆိုတော့ဘုရားရှင်ရဲ့အဆုံးအမတဲ့ဘုရားရှင်ဝရတရားတွေဘယ်သူအာယုံပြုတ်တယ်ဒီတိုင်းပဲနေတာနော်ငါမှာအပြစ်မရှိဘူးငါနေရတယ်မှန်တယ်သူကသူယုံကြည်ချက်အပြစ်ပဲဒါရမတွေကိုလက်လာပါတော့ချင်းကတ်နေစရာမလိုဘူးနော်ဒါရမတို့လလာပါတော့လာဆုတ်ကန်ထားစရာမလိုဘူးလို့ तू ကအတွေးရှိတာနော်အဲ့လိုနှလုံးသွင်းရှိတဲ့တန်ခါဆိုတော့ तू ကဒါတက္ကမကြီးကိုလှုပ်ဖို့တန်းဖို့ရတယ်ဟလာချင့်ကပ်ပြီးတော့စီယုံပြောဆိုနေစရာမလိုဘူးဘာမှမပြောသူ့လိုသူ့လိုပြန်လာတယ်အတက္ကမကြီးလာကြည့်ညိုပါတယ် तू ကနော်အဲ रोले तू ကနဲ့ तू ကဟောက်နေကြတာပဲဟုတ်လားအေး
ဟာကြခုလည်းရှိမော်မာဝိရာကြောင်းနဲ့မတန်းကထောင်း900ခန့်ရှိရတဲ့ပြည်တွင်းပြည်ပါတော့နေကြတော့ဝန်ရတာလားပရိယတ်ဒီစာတင်တဲ့ကြီးဖြစ်ပါတယ်ဝန်ဒီဆောင်ကြောင်းတဲ့ကြီးဒါကြီးညိုစရာပေါ့မြမကြီးမတူရတန်းကအများဆုံးကြောင်းတဲ့ကြီးတစ်ခုပဲဣတိခဝေယပင်ကချင်းမြောက်တယ်အပြည့်မရှိသူများတဲ့ဗာလဲမကြီးပါဝေယဝဇ္ဇပြည့်သူကပ္ပိယဒုက္ခတုကရိခပြည့်အကြောင်းတိုင်းကိုခုကလာသူတဲ့အပြည့်ရ
လာသာသနာတော်ရဲ့အနယ်ဖြစ်တယ်လို့ရှင်ဘုရင်တွေပါတယ်အုပ်ချုပ်သူတွေလာရင်လည်းပဲအဆင်ပြေအောင်ဟာလာသူတို့ကအဲ့ဝတ်ပြုတာကြိုက်တယ်ဆိုလို့ရှိရင်ကိုကြံတန်ခါလာလာပါတယ်နဲ့ပေးလို့ကံအဲ့ဝတ်ပြုလို့ရတယ်နော်ဒါအပြစ်မရှိဘူးဘာလို့လဲဆိုတော့သာသနာတော်ရဲ့ဘေးအန္တရာယ်ဖြစ်နိုင်တယ်နားတယ်လားဒါမျိုးတွေကဘာလို့ဒီကထကရာမှာဘေးခွင့်ပြုထားတယ်သိလားအပြစ်မရှိဘူးနော်မိဘကိုဘယ်လိုပေးနိုင်လဲဆိုတော့စားဝတ်နေမပြည့်လည်ပေးနိုင်ဟုတ်လားမပြည့်လည်ပေးနိုင်နော်ဒါတည်းမပေးရဘူးမရဲကြီးတယ်ဆိုတော့သိလားဒါရဏသုံးပါးကိုအမုံမြတ်လူထားတဲ့ပြည့်စင်ဝေယဝဇ္ဇပြုလို့တဲ့ပုံကိုယ်တည်းကိုတဏှာဝေယဝဇ္ဇလုံးနေတာဖြစ်တဲ့အတွက်ကြောင့်မလို့ထောက်ပံ့တင်တယ်သူတို့လည်းကိုယ်မိမိနေနေတာမလားနောက်တချို့မပြည့်လဲလို့ကြောင်းလာကက်နေကြဒုက္ခတဲ့ရိခါပြတ်တဲ့ပုံကိုယ်ဩကိုတော့မှသူမြတ်လူတာတဏှာစားနာပဲစားစရာမပြောကိုကြောင်းလာကြောင်းနေတယ်ဟုတ်လားတဏှာတဲ့လောက်ခွဲကြည့်ရမှာမဟုတ်ကွာကြောင်းရှိရမကြမ်းပါတော့ဂိလနာကြောင်းမှနေပြီးတော့မကြမ်းပါဖြစ်နေတဲ့ပုံကိုတဏှာတဲ့လောက်ဆောင်းရှောက်မှာဝတရားကြောင်းသားရှင်လောင်းဆိုတာကိုတပည့်ပဲကွာဟုတ်တယ်မလားနော်ကိုကဆောင်းရှောက်ဝတရားပြည့်ဝရှိပြီးသားမိဘကိုရစီဆရာတော်ကြီးများကမိဘနဲ့ဆက်ပြီးသူမိန်တော်မူကြသည်စားဝတ်နေမပြည့်လဲသောမိဘတို့ကို၎င်းတို့တွေပေးကောင်းဤပြည့်တဲ့ပြည့်စုံသောမိဘကိုရတနာတရားပူဇာဖရာတဲ့အကြောင်းဆောင်ဆွမ်းကပ်စားသောအနေဖြင့်သာပေးကောင်းသည်တဲ့ဝေယဝဇ္ဇပြည့်စုံကပြရာတဲ့ငါဝေယဝဇ္ဇပြည့်လုံးနေသူတို့ကိုဆိုလိုသည်တဲ့ဦးစင်အတွေ့အကြုံတစ်ခုပြောလိုပါသည်တဲ့ရွာဝဆန်နဲ့အချို့တာမှာများကတန်ဃာတွေကိုလက်ဆောင်ပေးမုံဘိုးပေးကြတယ်အဲ့ဒါကြီးကမကောင်းတဲ့လိမ့်တိုင်းတွန်းနိုင်မှာတော့ထုံးကားနော်လူဆောင်မုံတရင်ကျုပ်စင်ကိုတော်တတိလိုက်မုံဘိုးတောင်းတဲ့အကျင့်ရှိတယ်ဟုတ်လားမကမတောင်းကောင်းဘူးပေးလေမပေးကောင်းဘူးအဲ့လိုခင်ပြီးတော့လွင်မအပ်ဆက်ဘူးဟုတ်လားနှမျောလို့မဟုတ်ဘူးတို့ရတော့မနှမျောလို့မဟုတ်ဘူးမပေးစင်လို့မဟုတ်ဘူးမပေးကောင်းဘူးတကယ်တော့တို့ရတော့လူတိုင်းမပေးဘူးတို့ရတော့ကြည့်တယ်တို့ရပေးမယ်စင်ဘုရားဝဆရာတို့လူစင်ပေးတယ်မဟုတ်ပေးတာမဟုတ်ဘူးမာတို့လှူစေစင်လို့ပေးတာလည်းမဟုတ်ဘူးမျောလင်းချက်မရှိဘူးတို့ရဘာသဘောပေးတာစင်ဘုရားဝဆရာလို့လို့ပေးတာပဲကက်ပြရမလို့ပေးတာဒါပဲဟုတ်လားအဲချမ်းသာတယ်လို့မလို့ကိုယ်လှူဒန်းနေတယ်လို့မလို့ပေးတာမျိုးမရှိဘူးခုချိန်နေမရှိဘူးတွေမပေးဘူးဆိုတော့အဲရမိဘတွေတောင်းမှာမပေးဘူးအဲ့ဒါမျိုးရှိတယ်ဟမ်ပြန်ပေးရမှာပြောလိုက်တာခါစီစားခါပြန်ပေးရမှာပဲဒါမပေးဘူးလို့မကောင်းဘူးသိလားသူတို့ကိုစားတစ်ခုလှူပေးမယ်ဆိုရင်ကိစ္စမရှိဘူးပေါ့နော်ကိုယ်တရားတရားရှင်းသူတို့နာမည်နဲ့သူတို့လူရင်သူတို့သွားလှူခိုင်းလိုက်ပေါ့ဟိုကစိုက်ပြအဲ့ဒါမျိုးတော့ပေးလို့ရပါတယ်နော်ကိစ္စမရှိဘူးနော်နှမျောလို့မဟုတ်ဘူးတွေ့ရတော့လားကပိယာကပိယာလည်းပဲရာရှေ့ဆရာတို့ကြီးရတော့ကပိယာတော်ထခွေးကြောင်ကြက်ကပိယာလူပြတ်ခွေးကြောင်ကြက်တသက်မမွေးရလို့ဆိုယူပြီးဆုံးမကြတယ်တဲ့နားမလဲဒါနားလည်းမလွဲသွားမယ်ဒါတွေရလဲနော်ကပိယာဆိုတာကကပိယာကကပိယာလူကောင်းဆိုရင်မွေးကောင်းတယ်ကပိယာလူကောင်းဆိုရှေ့မှာပြောခဲ့ပြီးသားဝင်းနဲ့ပတ်သက်တဲ့ငွေနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ကိစ္စတွေမှာကပိယာလိုတယ်မလားကပိယာလူကစပါတိလာစောင့်ပြီးတော့နော်ဝင်းနားတယ်လေကပိယာသာသနာဖြတ်ရမှာရောက်ပဲသာသနာတော်ရဲ့အလုံးကျေးဇူးများပြီးသာသနာပြုဖို့ပြုပတ်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါမွေးကောင်းတယ်နော်ကိစ္စမရှိဘူးဒီနေ့မှမမွေးကောင်းတဲ့ကပ္ပယကပ္ပယလူပြတ်သူကိုယ်တိုင်လည်းပဲပြက်စီးနေတယ်ရက်သားဖယ်ရိုက်နော်ပပယလုံးအဲ့ဒါတော့ကိုတော်တွေလည်းပဲတချို့ကိုတော်တွေကပတ်စံတွေပါလေပေးခိုင်းနေတယ်နော်ငွေရပြီးတာပဲဆိုကိုတော်တွေနဲ့လည်းပဲအတူတကွာတောက်စားပြီးတော့နေတယ်အဲ့ဒါသာသနာဖြတ်သာသနာပြုဖို့ပြုရမှာသာသနာဖြတ်ဖို့ဖြတ်ပတ်ကပ်ပြီးအဲ့လိုကပ်ပြီးရကမမွေးကောင်းဘူးဟုတ်လားမွေးကောင်းတယ်မကျောင်းတော့ကပ်ပြီးရတော့ဖိုးသူတို့ကအကောင်းဆုံးပါပဲနော်အပြင်ကပ်ပြီးရလူစရာတော့စာသင်ပြီးတော့ကျောင်းတော့မှနေဖို့ရှင်းပါးသီလာဆောင်နေဖို့ဆိုတော့ခက်ပါတယ်နော်ဖြစ်နိုင်တာတော့အပြင်ကပ်ပြီးရဖြစ်နိုင်တယ်သိလားကျောင်းထဲမှာနေတဲ့လူကပ်ပြီးရတော့တော်တော်ခဲနေတယ်နော်အေးရှင်းဖျားရတာကတော့ဘယ်လိုပြောအရိယာလူအရိယာတကာတော့မှလည်းရှိတာဘူးနော်အနာဂတ်ပုဂ္ဂိုလ်တွေသူတို့တွေကဖြစ်နိုင်တာဘောလားတကယ်ကတော့အရိယာတကာတော့မှလည်းရှားတဲ့ခါကျတော့ကိုကဝင်လေးဆောင်ကျောင်းတက်တယ်တော့ကပ္ပယကိုငွေပေးပြီးလာကပေးပြီးငှားထားတဲ့အချိန်နေရောက်နော်ဟုတ်လားကိုတရာတရားနဲ့ကိုလာနေဖို့ဆိုတော့တော်တော်ခက်ပါအဲ့ဒါတမျိုးတော့ကောင်းတာပါဗျာနော်ဟိုစီကမ်းမရှိဘဲနဲ့ဟိုကပ္ပယကိုချင်းမြောက်တင်နေဆိုတာနဲ့ဟိုဟာပေးတရားပေးရင်တရားရှားမြန်းတင်ရင်ဟိုဟာလိုချင်တရားလိုချင်လိုချင်နေမှာလေအဲ့ကြတော့ဒီနာကိုတော်တရားလည်းပဲသူတို့ကိုပေးကမ်းပြီးတော့မကောင်းတဲ့နေရာတွေမခိုင်းနိုင်ဘူးလားဘုန်းကြီးတွေမတရားခိုင်းနိုင်တာပဲနော်ဟုတ်လားအဲ့လိုရှားမြန်းတင်ရင်ကပ္ပယလောက်ပေးမှာပဲနားတယ်လားအကြအဲ့လိုကပ္ပယအဲ့လိုအရှင်ပြရဟန်းပြတဲ့နာပေါ်မှာသာနာတော်ပျက်စီးရပျက်စီးကြောင်းနဲ့ဖြစ်သွားနေတယ်
အကြောကပြရကိုဘာမှအကြောင်းကတိုင်းကပြစီဘာမှယူခွင့်မရှိဘူးကိုရော်လေးလည်းဘူးမှပေးခွင့်မရှိဘူးတန်ရတန်ရလာကပေးလိုက်အဲ့ဒါပြီးတော့ရှင်းသွားတာပဲနော်တမျိုးတော့တကောင်းပါတော့နော်အဲ့လိုစီကံသမချမရှိတဲ့ခါကျတော့ပေးနေတဲ့လူကပေးပေးတဲ့လူတွေကသူတို့ကဘာမှမစုံအောင်လုပ်ပေးအရက်ဝဲခိုင်းလဲဝဲပေးအမျိုးသမီးနဲ့တွေ့လဲချိန်ပေးဖယားချင်းဖယားတို့ဝဲပေးညနေစာဆိုင်ညနေစာဝဲကြွေးဆိုတော့ကောင်းသေးလားကောင်းတော့အစုတ်ကပြရတဲ့အမျိုးဟမ်နာတို့အမျိုးဦးစင်းလေကိုရင်းနေတဲ့စင်တိတ်ညာတာလူထွက်မှဆက်လို့ဆိုပြီးဘာဆိုင်လဲဘာတရားတွေမရှိတော့ချောင်းမှာငရေများတာပဲမို့လားဟမ်ဘာထုမမို့မလားစာမတော်ရာကိစ္စမရှိဘူးနောက်ပြန်တင်လို့ရတယ်ဒါကနော်ကိုတင်ရတဲ့ဖပြန်တင်လို့ရအနေထိုင်မကောင်းဘူးတရားတွေမရှိဘူးဆိုရင်တော့ရတာရသေးလားကလေးစင်ပြင်လို့ရသေးတယ်အရှင်ရှိသေးတယ်ကြီးရင်တော့ပါတော့နော်ပြင်မှာမဟုတ်တော့ဘူးသိလားကလေးကတော့မျောလင်းလို့ရသေးတယ်ဟောဒါငယ်သေးတာဟောနော်ပြန်ပြင်းပဲဆိုရင်တချို့ငယ်တော့ဒါဆိုတာပဲလေဂျလေဘီလုံးတယ်။နောက်တံဝေကတွေပါရရပြခါတယ်။နောက်ဘရသွား။ဟောဝနီဆောင်ကြောင်းနေပါရရတချို့ရိတ်သားတွေပါရောက်တဲ့ခုတော့အများကြီးရှိတယ်။နောက်တိလာ။ဟိုတော့အဲ့ရိတ်သားမှာဆရာကြီးတွေပါရှိတယ်။အဲ့ဆရာတော့လူတော့ကသူကဓမြအကြီးတယ်နော်။ဘာရိတ်သားလဲဘာရိတ်သားမှာရိတ်သားကောင်းမေ့နေလို့။အဲ့ရိတ်သားအဲ့သူလူတော့ဓမြတယ်ကြ။အဲ့ဖုန်ကြီးက။နောက်တော့ရိတ်သားထောင်ရိတ်သားကမ္ဘာထမ်းဆရာကြီးတွေပါလေဖြစ်သွားအောင်။အဲ့လိုပေါ့နော်ငယ်တော့ငယ်လူငယ်လူရွယ်မိုက်တယ်မားတယ်ဆိုတာမျောလင်းလို့ရတယ်နော်ဩနောင်သူတာဝေကရပြီးတော့ဟလာသူ့ကိုမားတယ်မှန်တယ်ဒါမားတယ်ဒါမှန်တယ်ဆိုတော့ဆုံးမထားတော့ပေါ့ကွာဒါတို့တွေအဲ့လိုမျောလင်းတာပေါ့တပည့်တွေတချို့တိတ်တယ်တချို့ကလေးတော်တော်ဆိုးတယ်ဆိုတာတရားမရှိဘူးသိတာပေါ့ကွာနားရှိတယ်ကလေးတွေမသိပဲနေပါဒါမှမဟုတ်ဘယ်ဟာမားတယ်ဘယ်ဟာမှန်တယ်ဆိုတော့သိအောင်တော့ဒီတော့အများအားဆုံးမထားတယ်ပြောလို့ပဲဒါတို့တို့ပြောလို့ပြောခွင့်မသားတော့ဘူးကွာဆိုစံချောင်းပြီးကိုးနိုင်ပြန်လည်းဆိုအများအားပြောတယ်ညီလေးစင်စာပေါ်မချဘူးတိတ်တယ်စာပေါ်မတက်ခင်ပြန်လည်းပြောတရာတရားပဲမရှိတော့လည်းပဲဘယ်ဟာအမှဘယ်ဟာအမှန်ဆိုတာတော့သိအောင်လို့ဘာလို့ဆိုတော့နောက်တစ်ချိန်တန်ဝေကရခဲ့သည်ဆိုတာဒါမှမဟုတ်ဘဝနဲ့ရင်းပြီးတော့ဆင်းရဲဒုက္ခတွေကြုံလိုက်တဲ့အခါမှာတတိဖြစ်အောင်လို့ဩငါတို့လောက်တာအမှားတွေပါလားဆိုခိုးတယ်တချို့ကညံနေတယ်နော်ပြောအောင်လည်းနားမဝင်ဘူးအဲကြတော့သူတို့ကိုယ်တိုင်ဒုက္ခတွေနဲ့ကြုံလိုက်ပြီဆိုတိုင်းမှာသူတို့ကသိသွားတယ်အဲ့လိုလူမျိုးတွေရှိသေးတယ်ဟုတ်လားအဲ့လိုမျိုးဖြစ်ကောင်းဖြစ်ပါစေတော့ဆိုတဲ့ယူဆနောက်မှပြင်ကောင်းပြင်ပါစေတော့တဲ့ရည်ရွယ်ချက်မျှော်လင့်ကြတာတွေလို့သင်ပြလို့ဖြစ်ပါလိမ့်ကြသိတာပေါ့တပည့်တွေဘယ်ကွန်ရဘလို့နော်ဘယ်ဦးစင်းကဘလို့ဘယ်ចောင်းသားကဘလို့ကိုနားနေတိုင်းမြင်နေတာမလားသူပြောရဆိုရင်လက်ပုံကိုင်ဝင်ကြည့်အကုန်သိဒါမှဦးစင်းရပြောတယ်ပြောအေးမင်းတို့သူများလိန်လင်ကလာမလိန်နေပြတော့လေမင်းတို့ចောင်းငါးကုန်သိတယ်ဘယ်ကောင်ဘာလုပ်နေတဲ့ဘာဖြစ်နေတဲ့ဒီကောင်ငါးကုန်သိတယ်မင်းတို့ကလေဟာဒီစနေ့ကမျက်နှာပြက်နေတယ်ဒီကောင်ဘာဖြစ်နေလဲကဲခက်မိတာပြတဲ့ခါလေကဲမခက်မိဘူးလားခက်မိတာပေါ့နော်ဂရုစိုက်နေတာဟုတ်လားအဲ့အရာမျိုးပြောတာပေါ့နော်ငယ်တဲ့လူပုံကတော့ပြင်လို့ရတယ်တိုးတော့အဲ့ဒါဒီလိုကပ်ပြီးရမကောင်းတဲ့ကပ်ပြီးရနေရှင်ပြီးအဲ့လိုတရားတရားနဲ့တန်ဟာတွေကပို့ပြီးတော့ပြက်စည်းကုန်တယ်နော်ဒါမှမဟုတ်အဲ့လိုကပ်ပြီးရလူပြက်ကတော့မမွေးရဘူးနော်ကပ်ပြီးရလူကောင်းကတော့မွေးရမယ်နော်မွေးရမယ်သူ့အကြောင်းမှပြောအောင်လည်းပဲစောင့်ရှောက်ထားရမယ်ဟုတ်လားအဲကပ်ပြီးရလူပြက်ကပ်ပြီးရတော်ထွက်တော်ထွက်လည်းပါသေးတယ်နော်ဒါဆိုလည်းကပ်ပြီးရတော်ထွက်ခွေးကြောင်ချက်တော်ထွက်ကပါတော့တရာတရားမရှိဘဲနဲ့ဝင်လာတဲ့တော်ထွက်ကိုပြောတာတချို့ကအတက်ကြီးမှသင်္ကန်းဝင်လာလောက်ကိုင်းမစားခြင်းလို့ဆိုတော့နော်လူလောကမှာမပျော်တော့လို့လို့မရသားသမီးတွေကမရှိအိမ်အောင်ကြအစနေတွေကမရှိတော့ကိုယ်တောင်တဲ့အိမ်မှာခရောင်ချောချားဖြစ်နေပြင်းလို့ဖုန်းကြီးဝင်လာတာရှိသေးတယ်ဟုတ်လားပြင်းလို့ဆိုတော့ပျော်ဖို့ရပဲတွေ့နေတာကုစရာဘုံမတွေ့ဘူးဟုတ်လားအဲသူတို့မြီးလေးတွေအမျိုးလေးတွေအိမ်အကြောင်းလာလို့ဟိုဟာလေးပေးခြင်းရတယ်ဒီဟာလေးပေးခြင်းတန်ကြပြည့်စည်ခိုးပေးတာရှိသေးတယ်တချို့တို့တော်တော်တယ်နော်တန်ကြပြည့်စည်ဆုံးဆုံးရင်ခိုးပေးတယ်တချို့ကတို့ရွာမှာအဲ့ရွာမုံဒီမှာနေတော့ကိုရော်တပါကြုံလိုက်ဘူးတဲ့အဲ့သူတို့ကြောင်းမှာတော်တော်ကြီးရှိသေးတယ်တော်တော်ကြီးကတည်းကအဲကြောင်းကဆုံဆုံရင်းနေကိုရော်တွေကမစားသေးဘူးသူကခိုးခိုးပြီးတော့သူအဲသူအိမ်ကိုတော်တော်ပေးရအဲသူသမီးလေးတွေအဲသူမိသားစုတော်ပေးရအဲဆုံးကလည်းပျောက်ပျောက်နေတော့အဲဒီကအလဲပြောင်းဒီကြောင်းကအလဲပြောင်းတဲ့ကိုရော်ကတိသွားတော့ဆိုတိတယ်ဆိုတော့ပြဿနာဖြစ်တယ်ပေါ်ပြားနေတော့ခုံမလို့ဆိုပဲအဲသူကလည်းလူငယ်လူစိတ်ကလည်းစိတ်လိမ့်မှန်ပါဒေါသလည်းကြီးအဲ့လိုမျိုးတွေရှိတယ်နော်တရာတရားရှိလို့မဟုတ်ဘူးငိုတဲ့ဟာသာသနာတော်ဝင်ပြီးတော့ဟာငါမလုပ်ဖဲမကင်ပဲအချောင်စားရမှာပဲငါအသက်ကြီးတော့တချို့ကအသက်ကြီးတော့လုပ်ကင်မစားနိုင်တော့ဘူးလေအဲ့ဒါစားခြင်းတောက်ခြင်းတော့အသက်မွေးဆင်းရဲလို့ဝတ်တာလည်းလူရှိတယ်တချို့ကတချို့ကြတာအသက်မွေးဆင်းရဲလို့မစည်းဝါးဥစားရှိတယ်အမလေးကိုတော်တို့လူမတန်းမှစားမှာတို့ရောလဲရရနေတယ်မလေးလူတော်ကလည်းချမ်းသာပြီးသားဘာလို့ဝတ်လာလဲတရာတရားရှိလို့မဟုတ်ဘူးတချို့ကလည်းဘုန်းကြီးဘဝမှာနေပြီးတော့ပျော်ခြင်းလို့ဝတ်လာတာပျော်စရာပဲလိုက်ရှာကုသိုလ်မရှာဘူးဟုတ်လားအဲ့လိုမျိုးတော်ထွက်ကတော့မမွေးတယ်ဘူးဟုတ်လားပြောလို့ဆိုလို့မျိုးကတက်တဲ့နေတယ်ဟောသူတို့ကဘယ်လိုဆိုတော့အိမ်မှာဆိုရင်သူတို့ကပတ်စံရှိတဲ့ပုံကိုတချို့ရောက်ကြတဲ့အိမ်အောင်ဦးစီလူကြီးကိုနော်
တို့ကဆရာကြီးလေအိမ်မှာကြတာမိမအော်လိုက်ငေါက်လိုက်ရဲလိုက်နှက်လိုက်ကလေးတွေဆူလိုက်မန်းလိုက်ပြောလိုက်ဆူလိုက်တို့ကဆရာကြီးတို့ကကြီးပဲပြောတာတို့ကဘူးစုမမပြောရဲဘူးဘုန်းကြီးဝက်သားလို့ဝက်လာတော့လေအဲ့အချိုးကမပြဘူးသူတို့တို့ကပြောရင်ဆိုရင်မကြိုက်ဘူးဘုန်းကြီးကပြောလည်းပြောအကွင်ဦးစင်းနေရပြောလည်းမကြိုက်ဘူးမကြိုက်တယ်လို့များတို့ကအမှန်တိုင်းနေတတ်ထိုင်တတ်သလားဆိုတော့လေမနေတတ်ဘူးမသိဘူးလေမကြိုက်တဲ့လူကကိုယ့်ကိုမှန်အောင်နေတတ်ထိုင်တတ်မှာမလားသိရမှာမလားတို့ကမသိရမသိတော့အလွဲတယ်များလို့လောက်တော့ခါကျတော့ပြောတော့လေမရအောင်တို့ကအသက်ကြီးတော့ပြောမခံကြဘူးအားလုံးပြောလို့ဆိုလို့လည်းခတ်တာပေါ့နော်အေးဖရတာကတော့ဖရတာတော့အဒါမှမဟုတ်အသက်ကြီးတိုင်းလက်မခံနိုင်ဘူးပြောတော့မပေါ့သူ့အသက်ကြီးပြီးတော်တဲ့ပုံစံတွေရှိတယ်ဖရတာကရာရာဆိုတဲ့ပုံနာအုပ်ကြီးတယောက်ရှိတယ်ရာရာဟန်ကြီးဆိုတာဆင်ပြားလို့ကြားဖို့လောက်တယ်သူကစေတုံးကြောင်းထဲမှာလက်ပြီးတပြက်စီလက်နော်ရေရီခတ်ရှင်တို့တွေပါတယ်တဲ့သူကငါ့ကိုရောက်ဆိုင်လုံးဖះရတဲ့တွေ့တာဟဲ့ဒါဒါရဟန်းတွေကမင်းဒီလိုဝေယဝဆတ်လုပ်တာချင်းမြောက်ကြရဲ့လားချင်းမြောက်မှာဝတရားရှိတယ်နော်ချင်းမြောက်မှာဝတရားချင်းမြောက်အဲ့ဒါမှတ်ထားဟုတ်လားလိမ္မာတဲ့ကပိရတဲ့အကြောင်းမှနေတယ်ဘာညာဆိုချင်းမြောက်ဝတရားရှိညနေစာခိုးယူနေတဲ့ကပိရတို့ရိုက်ထုတ်ပြန်မှာလားနားလဲလားအဲငါအကြောင်းဆိုရိုက်ထုတ်ပြန်မယ်မနော်နေရတာဘာမှတ်တယ်နော်ဟွန်းကိုကတော့ကိုတပည့်ကိုနိုင်တဲ့လူပဲကိုအပြစ်ပေးရတာအမှန်တော့ကပိရရိုက်ထုတ်ပြန်မှာလားခင်ဗျအကြောင်းမှထားလို့ကောင်းမှာမလားဆရာသမားကဒီလိုဖြစ်စေချင်လို့ဒီလိုမွေးနေပါတယ်သူတို့ကဟိုလိုလုပ်ပြန်တော့ကြောင်းမြန်လုပ်နေဆိုင်ဖို့တော်တော်ကောင်းတဲ့ကပိရဟမ်မကောင်းဘူးလားဒီတနည်းဟုတ်ငါဘွားရိုက်လိုက်ရမယ်ခင်ဗျားတို့ကပါနေတာဟုတ်ဟောပါဆောင်ကြအောင်ဝိုင်းမှာမဟုတ်လားအဲရိုက်ထုတ်ပြမယ်ကပိရအဲ့ဒါဖခင်ကမေးတာဟဲ့ဟာဒါမင်းကိုမဆောင်ရှောက်ကြဘူးလားဆိုတော့ဆောင်ရှောက်ပါတယ်ဗျာချင်းမြောက်ကြပါတယ်ဗောနော်ဝက်စရာလည်းပေးပါတယ်စားစရာလည်းပေးပါတယ်နေစရာလည်းပေးထားပါတယ်ဒါပေမဲ့တပြည့်တော့မပြောဘူးတပြည့်တော့အဲ့ဒါတွေလိုချင်တာမဟုတ်တပြည့်တော့ဘုံကြီးဝှစ်ချင်တာဗျာဘာလို့ချင်တာလဲဘုံဝှစ်ချင်အေးဒါရဘုံသားကြီးစရာအသက်လက်ကြီးပြီးသားသမီးတွေလည်းသူ့ကိုပြစ်ထားကြတာအားကြောင့်မသူကဟိုအိမ်ဝင်ဒီအိမ်ထွက်နေလှည့်ပြီးတောင်းရန်စားတောင်းနေရစားနောက်အသက်ကကြီးမျက်စိကမမြင်မြင်တော့မသွားနိုင်မလာနိုင်ကောင်းအသွားတော့သွားနိုင်တယ်မျက်စိကကောင်းမမြင်တဲ့အခါကျတော့အသက်ကြီးတဲ့အခါကျတော့ညှိုးပြန်မသွားနိုင်ဘူးလေနော်အဲ့ကြတော့သူကအကြောင်းမှလာပြီးတော့သူ့လုံးနေတာတပြည့်စီလေးလက်အပိုင်းလေးကောက်ရင်းနှိုးလေးပါလေးတဲလူလူမင်းကွာအကြောင်းတော့ဟိုနဲ့တင်တာလေးကြောက်ရွံ့ရွံ့နေပါသူတို့နေတာလေးလောက်ပြီးဆောင်မှကတ်နေတာအဲ့ဒါအဲ့လိုမျိုးဆိုတော့သူကလူဘွားလည်းတွေ့စရာသူ့မှာမရှိတော့ဘူးနော်ပြည်စည်းဥစားလည်းပြူသားသမီးလည်းမရှိဘူးရှိတဲ့သားသမီးကသူလာကြည့်တော့မှမဟုတ်ပဲဘူးအဲ့ကြတော့သူကဖုန်ကြီးဝှစ်ချင်သူတို့ကဖုန်ကြီးဝှစ်ချင်တာလူရောတင်ကန်းဝှစ်ခွင့်မရဘူးပေါ့နော်တင်ကန်းဝှစ်တော့ဆရာရှိမှဘလို့ရတယ်ကိုကဝှစ်လို့မရပဲနော်ဟုတ်လားအဲ့ဒါတင်ကန်းဝှစ်ချင်တာတန်ဃာတွေအဲ့ဒါမချင်းမရဘူးပေါ့နော်အဲ့ဒါလည်းဘုရားကတန်ဃာတွေခေါ်လိုက်တာဒါကြအကုန်လုံးခေါ်ပြီးတော့ဒီလားဘုံနာကြီးကိုတင်ကန်းဝတ်ပြမယ်လို့ရှိလားဖခင်သူ့တောင်းတာပဲသူဝတ်မပေးဘူးနော်နားလေလားအာမခဆရာလိုတယ်ဆိုမျိုးတို့လားတားရဲဘယ်သူမှမလှုပ်တားရဲအများကြီးပဲဖခင်ရှင်ဘယ်သူမှတင်ကန်းဝတ်ပြမယ်လို့ပြောဘာဖြစ်လို့လဲဆိုတော့တစ်လာရရန်ကြီးအသက်ကြီးပြောလို့ဆိုလို့မရရင်ခတ်မယ်ကလေးမဟုတ်ချော့ပြောလို့မရဘူးအသက်ကြီးလို့ချော့ပြောလို့မရအောင်နော်တို့ရဲ့အယူအဆတွေမစွန့်စွန့်မစွန့်လို့မစွဲနဲ့နောက်တစ်ခုကအသက်ကြီးပြီးတော့ဘွယ်တစိုက်လည်းမရှိဘူးခုခေတ်လို့တယ်နော်ပညာလည်းမတတ်ဘူးမတတ်သေးဘူးပေါ့နော်အဲ့ကြတော့ဝါကလည်းအငယ်ဆုံးဖြစ်နေတာကြတော့တန်ခါလာလာပါကိစ္စမှလည်းသင်္ကန်းတို့ဆုံးကတ်တို့ဘာလို့ပဲရှိနောက်ဆုံးနေရမှာမလားနောက်ဆုံးနေရင်မရဘူးလေမရရင်ကိုယ့်တပည့်စားဖို့နေသင်္ကန်းလည်းမပြည့်စုံဘူးစားစရာလည်းမပြည့်စုံဘူးဆိုရင်အဲ့ဆရာကဘာလုပ်ရမှာလဲရှာပေးရတော့တရားရရန်ကြီးကဆုံးလိုက်ကောင်းကောင်းခံနေတာမဟုတ်ဘူးသိတ်လို့သွားနေလာနေတာမဟုတ်ဘူးအဲ့ကြတော့သူ့ရဟန်းဝတ်ပေးလိုက်မစင်စာဝတ်နေရေးကိစ္စတွေမှာလည်းဆရာသမားကတာဝန်ကြီးမှာပြောရဆိုရတာလည်းပြောလို့နားထောင်ရင်တော်တယ်နားမထောင်ရင်ခတ်အောင်မှာဟုတ်လားအဲကြောင့်ဘယ်သူမှဝတ်မပေးချင်တာအဘဒကြီးပညာမတတ်တဲ့ကိုတော်တွေကိုလူတွေကကြီးညိုလာကျွန်တော်ဒီနေ့ခေတ်ကိုကြီးညိုတတ်လားကြီးညိုတော့အသက်ကြီးပြီးဆရာတော်ကြီးဖြစ်ပြီးဆိုတော့ကျောင်းလေးပါတယ်ထိုင်ကျောင်းတိုင်းပုဂ္ဂိုလ်ကြီးဘွယ်တစ်စိတ်တွေပါအဲ့လိုစင်လို့ကြီးညိုတယ်နော်အသက်တော့ကြီးတယ်ဘာပွဲမှလည်းမရဘူးဘာပညာမှလည်းမတတ်ဘူးတော်ရကြီးဆိုကြီးညိုသေးလားကြီးညိုတော့ဘူးနော်အဲ့အရာတွေကိုအခက်ကလည်းအိုက်တိုင်းမြင်နော်ဖရတာကဒီတိုင်းမြင်ရတယ်မကြည့်ရဘူးတဲ့ပြအာနဲ့အဲ့ဒီဟာတွေကိုမြင်တဲ့အခါကျတော့ဘယ်သူမှမလုပ်အဲ့မှာစင်တဲ့ပြတာကတပြည့်တော်ဝတ်ပေးပါမယ်တပြည့်တော်သူ့ကျေးဇူးကိုအမတ်ရပါတယ်ဟဲ့ဒါလေးပုတ်တာမင်းဘယ်လိုအမတ်ရတယ်ရာရာပုံနာစီတချိန်တုန်းကတပြည့်တော်ဆုံးလေးတစုံလောင်းမှုပါတယ်ဖရဆုံးဘလောက်လောင်းမှုလဲတစုံတစုံကတိညုကတာဝီဒီပုတ်ကနော်အရှင်သာရိပုတ္တရာသေကျေးဇူးတည်တဲ့ပုဂ္ဂိုလ်ကသူ့ကိုကျေးဇူးရှိတဲ့ပုဂ္ဂိုလ်လို့အများနဲ့မှတ်ထားတယ်နော်မှတ်တရတယ်မင်းမပြစ်ဒီနေ့ခေတ်ကတော့ဘလောက်ပဲကျေးဇူးတွေရှိခဲ့ရှိခဲ့သူတို့စိတ်အလိုမကျတာတွေမြဲလို့မြင်လို့ရတာဆရာသမားတော်ဘာဖြစ်သွားလဲရန်သူဖြစ်သွားတယ်တပြုတ်လည်းအဲ့လိုတပည့်တုံခဲ့ရတာပဲကိုရီးယားနှစ်ပေါင်းပြောတာနှစ်နာရီခန်းပြီးတော့သူတို့တည်းပြင်းမှန်းအချိန်လေးကုန်ခံလောက်ခဲ့ရတယ်
လောက်ပေးခဲ့ရမှာတော့သို့တော့သူတို့မကြိုက်တာနဲ့မြတ်ကပြောမယ်ဆိုမျိုးလို့ရှင်မခေါ်နိုင်မပြောနိုင်တဲ့ဇံပတ်ဖြစ်တော့စိတ်ထဲတော့မရှိပါဘူးဒီတော့ဩဆရာဆိုတာတပည့်တွေမုန်းတာလည်းခံရမှာဖြစ်တယ်လားချက်တာလည်းခံရမှာပဲဘုနော်ဒါမှလို့ချက်သည်ဖြစ်စေမုန်းသည်ဖြစ်စေချက်တဲ့တပည့်ဖြစ်စေမုန်းတဲ့တပည့်ဖြစ်ဖြစ်စေအားလုံးအတွက်သူတို့အတွက်အကျိုးရှိနိုင်မယ့်အလုပ်မျိုးလုပ်ရမှာကိုတောင်းအောင်ပဲလို့ပြောတော့အဲ့လိုပဲအောင်းမိတာအဲ့တိုင်းပဲလေအိန္ဒိယမှာမိသားစုတွေမှာအိန္ဒိယဦးစည်းစရာသားသမီးတွေကအဖေဆက်တဲ့သားသမီးရှင်ရှင်ပဲအဖေကမုန်းတဲ့သားသမီးရှင်ရှင်ပဲသဘောကျတဲ့လူရှင်မကျတဲ့လူရှင်ရှင်သို့တော့အဖေကတော့ဒီသားသမီးတွေစားဖို့တောက်ဖို့တည်းဒီမိသားစုတွေချမ်းသာနေနိုင်ဖို့တည်းစီဝါရီလောက်အောင်မဝင်ဘူးလားရှာကြည့်ရမယ်သူတောင်းအောင်မယ်လေနော်အဲ့လိုပဲလေဆရာသမားဆိုတာလည်းကို့မိကို့နဲ့ကို့တပည့်တွေကို့ဘဝမုန်းသည်ဖြစ်စေချစ်သည်ဖြစ်စေကို့အဆုံးအမကိုလိုက်နေတယ်နားထောင်နေတယ်ဆိုလို့ချင်းကို့စကားနားထောင်နေတယ်ဆိုရင်ဘာလို့ရမလဲစောင့်ရှောက်ရမယ်ဟိုတရားသူတို့တိုးတက်အောင်ကြီးဝအောင်အလားအလားပြုစုထောက်ပံ့ရမယ်ဟိုတရားရှိတယ်နော်ကျွေးရတာမှတ်တာနော်ကိုယ်ကဆရာသမားလူကြီးဖြစ်တာပြဆိုရင်သဘောရမသေးရဟာဒီကောင်ငါပြောတာနားမထောင်ပြစ်ထားလိုက်မလို့ရအောင်နော်သူကသူဟိုဘယ်လိုပြောမလဲဆိုရင်ကလန်ကဆန်ကတိကတက်မလို့ရင်ပြီးတာကိုယ်သဘောကျစီပြီစီမကျစီပြီကြိုက်တယ်ပြီစီမကြိုက်တယ်ပြီစီကိုပြောတာအတိုင်းနေနေတယ်ဆိုရင်စောင့်ရှောက်မယ်ဟိုတရားရှိတယ်တိလာအေးအဲ့ဒါမှတ်တာဒီနေ့ကကယေရှုဆိုတာအတော်တန်ရနော်အဲကျေးဇူးမသိတဲ့ပုံစံဒီပြတော့ဘွာကျေးဇူးသိတဲ့လိမ္မာတဲ့ပုံစံတွေကတော့မဟုတ်ပါဘူးเนาะတသက်လုံးအမှတ်ရနေတာပါဟုတ်လားတို့ကတော့မမေ့တော့သူတို့ကမှဩဒါငါတို့ဆရာဒါငါတို့အဖေမေးဆိုပြီးတော့အချက်အဝေးရအောင်မိဘကိုလွမ်းလို့ငူတယ်လို့ရှိတယ်မလားအမှတ်တသက်လုံးအမှတ်ရတာမမေ့ဘူးနော်အချက်ဆရာသားကမခွင့်နိုင်လို့ဆိုပြီးတော့တန်ရောက်တဲ့တွေ့ပြန်လာတဲ့တပည့်တွေမရှိဘူးလားရှိတာသူတို့ကျောင်းတဲ့တွေဆရာသမားတဲ့တွေမရဘူးလားရပြီမလို့ငါကိုဆရာသမားရဲ့ကျေးဇူးတွေကိုသူတို့ဆေးတယ်မမေ့ဘူးသိလားမမေ့တဲ့အခါကျတော့ပြန်လာနေကြတဲ့တပည့်တွေရှိတာတို့ရောစီတော့တို့လာတဲ့တပည့်တွေရှိတာတို့ရောမခေါ်ပါဘူးလာပါဘူးတို့တယ်မတော်မတော်ဆိုတာတကယ်နဲ့ဟိုမှာဆရာသမားအစ်စ်တည်းကကိုလာကြိုက်မှာမဟုတ်လေနော်အဲဒါတော့ရှင်းပြတော့အဲကြတော့မတော်ပါဘူးအဲ့ဒါဒီမှာဒါရရန်ကြီးရဲ့ဂျေဇုကိုမှတ်မိပြီတော့တပြီတော့မှတ်မိပါတယ်ပြီးတော့ဝတ်ပေးပါမယ်ဝတ်ပေးတယ်ဟိုကတော်လေးတွေတွေ့တဲ့အချိန်မှာအတက်ကလည်းကြီးပညာကုံကလည်းမရှိသတော့လက်လာပါရှားပါတော့ရှင်သာဗုဒ္ဓမထေရကြီးကသူတပည့်ဆင်းရဲတယ်ဆိုပြီးတော့ဘာလို့လဲအဲတောက်ထိမှာမနေတော့ဘဲနဲ့ရွာတွေဒီသစာတွေလှည့်ပြီးရွာတွေခေါ်ချတော့ရွာတွေပဲကျွားပဲကြတာငါရှားတယ်လေနော်။ဒါဆိုတော့တပားလားနှစ်ပားလားဆုံးလောက်မဲ့လူပါရှိတယ်နော်။ဟုတ်လား။ချမ်းသာ။အာဆရာတပည့်တွေရတာနေလှည့်ပြီးဆုံးခံအတမွေးအမတရားတွေပါတွေဟောစားတွေပါတွေတင်းတယ်အမစိနေဘူးတာနဲ့ရွာတွေပဲလှည့်ပြီးနေတွေပဲမှတရားဆို။အလားဝါဆိုပြီးနေတာတဝါကြွတော့ဘုရားသခင်ပြောင်းလာတော့ဘုရားကဘယ်လိုလဲတာရဲဘူးတာမင်းတပည့်ကြီးမင်းဘယ်လိုလဲစင်ပြေလား။ဒီနေ့ကလည်းမွေးရမှာမို့နော်။အဲစိနေဘူးတာတဲ့တကြီးလောက်တယ်သူကသိလား။မင်းတပည့်ကြီးမင်းစင်ပြေလား။အာမြတ်စွာဘုရားဒီလောက်လိမ္မာတာလား။ဒီလိုသားလိမ်ပါမယ်ဆိုရင်တပြိတော့တပားမကဘူးအပား900ဖြစ်ပါစေတပြိတော့မွေးမယ်တဲ့ဘယ်ဆိုလဲရှင်သာဘုရားနော်အဲ့ဒါဟိုငယ်တဲ့ကလေးပဲဖြစ်ဖြစ်ကြီးတဲ့လူပဲဖြစ်ဖြစ်လိမ်ပါမယ်ပြောတာဆိုတော့နားထောင်မယ်ဆိုလို့ရှင်သာသနာပြုခြင်းနဲ့ဆက်ရှိတဲ့ပုံကိုယ်ကမွေးခြင်းနဲ့သိလားခက်တာဒီနေ့ခက်ကအဲ့လိုပုံကိုယ်ပါရှာဟုတ်လားတကြီးကလန်ဆန်ကိုယ်ယူကြရတဲ့မြာရာကြောင့်ဆရာကြီးတွေကအသက်ကြီးလက်မခံနေတာနော်တရားတော်ရှိရင်အဲ့ဒါပြောတာနော်အဲ့လိုအသက်ကြီးပြီမလို့တရားတရားရှိတဲ့ပုံကိုယ်တွေကတော့သူတို့မှာဂုံတွေမရှိဘူးလက်လာပါတယ်ရှားပါတယ်အတွက်ကြောင့်သူတို့ချမ်းသာတာနေရောကုသိုလ်ရအောင်နေနေအောင်သူတို့ဘဝနေဝင်ကြအကျိုးရှိသွားဖေးဖေးမှမှစောင့်ရှောက်ဟလာကိုကသင်္ကန်းလိုရင်းသင်္ကန်းလေးပေးဆုံးကုန်မပြည့်စုံဆုံးကုန်ပြည့်စုံစီမံပေးအဲ့လိုသူတို့ကူညီဖေးမှစောင့်ရှောက်ပြီးတော့မွေးတဲ့နော်အဲ့တော့တော့လက်မခံနိုင်ဘူးဆိုတာတရားတရားမရှိဘဲနဲ့အချောင်းဝင်လာတဲ့ကောင်တွေကိုလက်မခံနိုင်ဘူးနားရလားရှင်များတို့ရှင်များတို့ကလေးရှိတာနောက်မှဘုန်းကြီးတွေဖြစ်အောင်မှာဘုန်းကြီးတွေဖြစ်ရင်ရှင်များတို့ကြောင်းထိုင်နေစင်ရှင်များတို့အောက်ကိုဝင်လာမဲ့တပည့်တွေပောက်ခွေရလို့ရှိနိုင်အောင်မဟုတ်လားတရားတရားရှိပြီးတော့ကုသိုလ်ရခြင်းတို့သင်္ကန်းဝင်လာတဲ့ပုဂ္ဂိုလ်အသေးစားမေးပေါ့နော်အေးမင်းကောင်းအောင်မနေနဲ့တော့ထွက်ရမှာနော်အဲ့လိုတော့ပြောတာဟုတ်လားအသက်ကြီးမဟုတ်လားလို့ဆိုရင်တိလားအေးကုသိုလ်ရအောင်တော့သင်္ကန်းတော့ကုသိုလ်ရအောင်မနေဘူးကောင်းအောင်မနေဘူးပြောတာဆိုတော့နားမထောင်ဆိုထွက်ရမှာကြိုပြောတာဟုတ်လားအဲပြောရပြောမရဆုံးမရပြင်နေကောင်းမှာတရားတရားရှိတဲ့ပုဂ္ဂိုလ်ဆိုရင်တော့လည်းဘာလို့သိနေလဲဆိုရင်သေတဲ့အထီတော်ကိုယ်ကတက်နေတဲ့လောက်တော့ဆောင်းရှောင်းတက်နေဘကူတက်နေတဲ့လောက်ဆောင်းရှောင်းပေါ့နော်သူအကြောင်းနဲ့သူသေထားတာပြင်နေနိုင်မှာလေသေမျိုးကြီးပဲမဟုတ်လားအဲကဲကျွန်တော်ဒီနေ့ရတော့ဒီပြိုင်ဒီပြည့်ဒီမြတ်တော်ကြဆုံးချင်နေနေလဲ့နော်